Ini Tadana ni Natang ya ngazi ni. Luroha goza dagri Natang doya chose shiku ni. Tabaula zan sadiya ni ya. Yang gondai besondau myu ni mahanya gong jang dat. Mahasi Tadana yeda lirisan Mahasi Owarakan lirisan Tadana yeda duena. Besondau zidu zida mya I Patama ji atudiya we Dhamma taben we hoja atto. Buddha Shinto mya hoja do muati Metta Thutta ni Thuru Thutta mya ma la shi do Metta achaung ya mya ko achekan tasa sin hoja atto. Bhavana shi twa cint sin mya amyi ya doတရားတော်ပြိတ္တိပါတရားနဲ့ဘာဝနာရှိသွားကျင့်စဉ်များတဲ့ဒီနေရာမှာတရားဓမ္မလာရောက်ပြီးတော့အထုတ်နေတဲ့ယောဂီသူတော်ကောင်းတွေလည်းပါတယ်နောက်ထပ်လည်းလာရောက်ပြီးတော့အထုတ်ကြအောင်လည်းယောဂီသူတော်ကောင်းတွေလည်းပါနိုင်တဲ့အတွက်ကြောင့်ဘာဝနာတရားကိုကြိုးစားရှုပွားကြတဲ့ယောဂီများအတွက်ဘာဝနာမရောက်ခင်မှာမိမိတို့ပြည့်စုံရမယ့်ရှေ့ပြေးအကြောင်းအရာများကိုအသိပေးတဲ့အနေနဲ့ဟောကြားပေးမှာဖြစ်ပါတယ်။ဒါကြောင့်ဘာဝနာရှိသောကျင့်စဉ်များလို့အမည်ပေးတဲ့ဒီတရားကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့ရှိခိုးကြတော့ပူဇော်လိုက်ကြရအောင်အလုံးခေတ္တခဏငြိမ်သက်စွာနေထိုင်ပြီးတော့လက်အုပ်လေးတွေချီရက်လွာလေးတွေချရွတ်ဖတ်ပူဇော်နေတဲ့ဘုရားတရားသံဃာယန္နာမြတ်သုံးပါးရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဘုရောလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုည္ဏခိတံအနုတ္တရံဣတိနာသစ္စာဝစေနာဒုက္ခိတာဟွန္တုသာတောဘုရောရတသုသယံဘုဂိုင်းဒုနိုင်မမြင်ဂေါရမဘုရားရှင်ကိုယ်တော်မြတ်ကြီးသည်သဗ္ဗပါဏိနံခသိများစွာတတဝါတို့ဤဟိတာယလောကီလောကုတ္တရာနှပြသောအစည်းအပွားအလို့ငါလောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏ဓမ္မောမလီရံဖိုလီရံနိဗ္ဗာန်ပရိယုဆွာသောအမြတ်တော်သာဆေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြတ်စွာသတ္တဝါတို့ဤဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝဓမ္မလွန်ချမ်းသာဖို့ယံအလို့ငါလောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏သံဃောမခရလေးရောက်ဖလထံလေးရောက်စွာသောရှေ့ရောက်သောအရိယာသံဃာတော်မြတ်နှင့်တကွယခုလည်းရှိထင်သောသံဃာတော်အရှင်မြတ်ပေါင်းတို့သည်သဗ္ဗပါဏိနံခသိများစွာသတ္တဝါတို့ဤ
နုတရံအတုမရှိမြတ်လာစွာသောဘုံညခေတံကောင်းမှုမျိုးတို့စိုက်ပျိုးကျဲချရာနေရာမြေကောင်းသဖွယ်လောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏ဣတိနာသစ္စာဝစေနာဤသို့နှုတ်သံဖော်ထုတ်ပြန်၍ဟောမှစွာပြောဆိုရသောပဏာမသစ္စာစကားကြောင့်သာရဝတရားရှိခင်စိတ်ကောင်းဝိညာဉ်ကုန်သောသင်္သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုက္ခိတာအန္တရေပြောက်ပြက်စီဝါတက်လျက်စိတ်ဆက်ရွှင်လန်းဝမ်းပန္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းကိုယ်စိတ်နှပါတို့၏ဆင်းရဲခြင်းစွာသောဆင်းရဲခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဝယသာအတ္တနုဝါဒဘိပရာနုဝါဒဘိတန္တာဘိဒုက္ခတိဘိအစာရှိကုန်သောမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေသောကသာမညုမမိန်တကုရှိန်၍ဆိုရိမ်မနောကြောင့်ကြပူဆွေးငိုကြွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟွန်တုယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာတရှိန်ဝါတို့ကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲပရိသတ်ကြီးချမ်းသာသလိုထိုင်ပြီးတော့နားလိုက်ပါလေသက်သာသလိုထိုင်ပြီးတော့နားဘာတရားလဲလဲဘာဝနာရှိသွားကျင့်စဉ်များတဲ့နော်မေတ္တာဘုနာသာဒောသောသာပရာဒောသောသာသမတိမေတ္တာသေကေနသဗ္ဗေတုသဗ္ဗတောဂိနိဝါရယေမေတ္တာသံဘုနာသာဒောသောသာပရာဒောသောသာသမ္မတိမေတ္တာသေကေနသဗ္ဗေတုသဗ္ဗတောဂိနိဝါရယေမေတ္တာဘုနာမေတ္တာတိဟုသောရေစဉ်ရေအေးဖြင့်သာတော်သောစာမိမိရဲ့စိတ်အစဉ်မှလောင်ကျွမ်းနေတဲ့ပူလောင်ပြင်းပြတဲ့ဒေါသတရားစုကို၎င်းပရာတော်သောစာသူတစ်ပါးရဲ့စိတ်အစဉ်မှလောင်ကျွမ်းနေတဲ့ပူလောင်ပြင်းပြတဲ့ဒေါသတရားစုကို၎င်းသမတိကောင်းစွာမသွေငြိမ့်သက်နိုင်ပါ၏မေတ္တာသေကေနမေတ္တာတိဟုသောရည်စဉ်ရည်အေးပဖြန်းပေသဖြင့်သဗ္ဗေသူအလုံးစုံကုန်သောသဗ္ဗတောခသိမ့်သောအပြင်အလုံးသောတတ္တဝါအပေါင်းတို့၏အဂိစိတ်အစဉ်မှလောင်ကျွမ်းနေတဲ့မိတောင်မိလျံနဲ့တူတဲ့ဒေါသတရားတွေကိုနိဝါရယေကောင်းစွာမသွေပေရှားသုတ်သင်နိုင်ပါပေတော့တည်း
မေတ္တာမုနာသာဒောသောစာပရာဒောသောစာသမ္မတိတဲ့ပြိဿဒီဂါထာလေးဟာဦးဇင်းတို့ဒီကနေ့မှရေးထုတ်လာတာပါဟုတ်လားရှေးရှေးသတော်ဘုရားကြီးရေးခဲ့တဲ့ကျမ်းတွေကိုကြည်တိုင်းမှာအံ့ဩလောက်အောင်ကောင်းတဲ့လက်ရာလေးတွေတွေ့ရတယ်သင်္ကစားသတော်ဘုရားကြီးရေးခဲ့တဲ့ပါဠိဂါထာဖြစ်ပါတယ်ဟုတ်လားမေတ္တံဘူနာတဲ့မေတ္တံဘူနာမေတ္တာလို့ခေါ်တဲ့ရည်စဉ်ရည်အေးဖြင့်မေတ္တာဟာပရိသတ်ရေဘာနဲ့တူလဲရည်စဉ်ရည်အေးလေးများရင်ထဲမှာတောက်သုံးလိုက်ရရင်စိတ်ဓာတ်လေးတွေကြီးလင်းရုပ်တရားလေးတွေရွှင်လန်းနဲ့ဖြစ်သွားသလိုပါပဲမေတ္တာလို့ခေါ်တဲ့ရည်စဉ်ရည်အေးကိုများကိုယ်စီနှလုံးသားထဲမှာပိုင်အောင်ထည့်ထားကြမယ်ဆိုရင်နောက်တစ်ပိုက်ကသဒောသောစာမိမိရဲ့စိတ်အစဉ်မှာလောင်ကျွမ်းနေတဲ့မိတော်မိလျံတွေတဲ့ပူလောင်ပြင်းပြတဲ့ဒေါသတရားစုကို၎င်းပရာဒောသောစာသူတစ်ပါးရဲ့စိတ်အစဉ်မှာလောင်ကျွမ်းနေတဲ့မိတော်မိလျံတဲ့ပူပြီးတော့ပူလောင်ပြင်းပြတဲ့ဒေါသတရားစုကို၎င်းသမ္မတိငြိမ်းအေးနိုင်ပါတယ်ပေတတ်နိုင်ပါတယ်မေတ္တာဆိုတဲ့ရည်စဉ်ရည်အေးကိုများပိုင်အောင်ရှာထားရင်တဲ့ပြိဿနံပါတ်1ဘသူရင်ထဲကအပူတွေအရင်ငြိမ်းတယ်လေကိုယ်ရင်ထဲကအပူတွေဟုတ်လားမေတ္တာဆိုတဲ့ရည်စဉ်ရည်အေးနဲ့တူတဲ့တရားလေးကိုနှလုံးသားထဲမှာထုံသွားအောင်မှန်ထားမယ်ဆိုရင်အဲဒီမိမိကိုယ်တိုင်ပွားများထားတဲ့မေတ္တာဆိုတဲ့တရားကောင်းကကိုယ်ရင်မှာပူလောင်နေတဲ့မိတော်မိလျံတဲ့ပို့လို့ပူပြင်းစေတဲ့ဒေါသကိုငြိမ်းစေနိုင်ပါတယ်ဒီတော့မေတ္တာရဲ့စွမ်းအားသည်ကိုယ်အရင်ခံစားရတာလားသူတစ်ပါးအရင်ခံစားရတာကိုယ်အရင်ခံစားရတာမိမိကိုယ်တိုင်ပူလောင်ပြင်းပြတဲ့ဒေါသရဲ့ပူပြင်းချက်တွေကိုအင်းငြိမ်းစေသလိုသူတစ်ပါးရဲ့စိတ်အစဉ်မှာလောင်ကျွမ်းနေတဲ့ပူလောင်ပြင်းပြတဲ့ဒေါသမိတောက်တွေကိုငြိမ်းစေခြင်းနဲ့ဆိုရင်လည်းပဲပြိဿဘာရည်နဲ့ညှိမလဲမေတ္တာရည်နဲ့ညှိမယ်တဲ့ဟုတ်လားဒါကြောင့်မေတ္တာဘုနာသာဒောသောစာပရာဒောသောစာသမ္မတိမေတ္တာသေကေနအဲဒီလိုမိမိရဲ့နှလုံးသားနဲ့စိတ်အစဉ်မှာလောင်ကျွမ်းနေတဲ့ဒေါသမိတောက်တွေသူတစ်ပါးရဲ့စိတ်အစဉ်မှာလောင်ကျွမ်းနေတဲ့ဒေါသမိတောက်တွေကိုတကယ်ငြိမ်းအေးသွားအောင်ငြိမ်းပေးနိုင်တဲ့စွမ်းအားတတ္တိရှိတဲ့အတွက်ကြောင့်နဲ့လောကလူသားအလုံးဟာအဲ့ဒီမေတ္တာဆိုတဲ့ရည်စဉ်ရည်အေးနဲ့ကိုယ်နှလုံးသားကိုရောကိုယ်တိုင်ပတ်ဖြန်းဖို့မလိုအပ်ဘူးလားကိုယ်နှလုံးသားထဲမှာကိုယ်တိုင်ပတ်ဖြန်းပြီးတော့အေးစေသလိုသူတစ်ပါးရဲ့နှလုံးသားကိုရောကိုယ်ကြောင့်ဒေါသမဖြစ်အောင်နဲ့ငြင်းအေးအောင်ကျင့်ပေးဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ပြိဿရေအခိလို့ခေါ်တဲ့မိမိမျက်စိနဲ့မြင်ရတဲ့မိတောက်မိလျံကိုအဲ့ဒီမိဘလောက်ပဲလောင်ကျွမ်းပါစေဘလောက်ပဲတဟုံးဟုံးနဲ့တင်းကြီးလောင်ကျွမ်းနေပါစေအဲ့ဒီမိကိုငြိမ့်တတ်တဲ့ရေဆိုတာမရှိဘူးလားရှိတယ်ဟုတ်လားမိဆိုတာလောင်ခြင်းသလောက်လောင်ပါစေပူခြင်းသလောက်ပူပါစေအဲ့ဒီမိကိုတစ်ချိန်ချိန်မှငြိမ့်တတ်သွားအောင်နဲ့ငြိမ်းအေးသွားအောင်ပေတတ်နိုင်တဲ့ရေဆိုတာရှိကြသလိုပါပဲပုထုဇဉ်တို့ရဲ့သဘာဝဒေါသဆိုတာမရှိတဲ့လူပါရဲ့လားမပါဘူးဟုတ်လားအလုံးဘုန်းကြီးတွေမှာလည်းဒေါသတွေအများကြီးရှိတယ်လူတွေမှာလည်းတပုံကြီးရှိတယ်သီလရှင်ဆိုရင်လည်းပဲပြိဿရေရှိတာပါပဲပုထုဇဉ်နယ်ပယ်မှာနေရသမျှကာလပတ်လုံးအဲ့ဒီဒေါသဆိုတဲ့မိတောက်မိလျံဟာနေ့တိုင်းအလောင်းမခံရဘူးလားအလောင်းခံရတယ်မိမိတို့အိမ်မှာမိတောက်မိလျံတစ်ခုကအန္တရာယ်ပြုအောင်လောင်တော့မယ်ဆိုရင်ဒုပရိသတ်ကြည်နေသလားညှိမ့်တတ်သလားဘာဖြစ်လို့လဲဟောဒီမိမငြိမ်းမှုဆိုရင်တအိမ်လုံးလောင်သွားနိုင်တယ်တ
အိမ်လုံးလောင်သွားနိုင်ရင်တဘဝလုံးပျက်စီးသွားနိုင်တယ်မိမိအိမ်မှာလောင်တဲ့မီးကမငြိမ့်သက်မိလို့လောင်အောင်တော့ပြိဿကြီးတဘဝတည်းမှာပဲပူပြင်းတဲ့တောကဒဏ်ခံရပြီးတော့ဒီဘဝမှာပဲကြိုးစားနိုင်ရင်ဘဝထူထောင်လို့ပြန်လွယ်သေးတယ်ဟုတ်လားမိမိရဲ့နှလုံးသားထဲမှာတန္တရာတခွင်နဲ့ကကိန်းလာတဲ့ကိလေသာစိတ်ကြမ်းနေတဲ့ကဒေါသဆိုတဲ့မိတောက်မိလျံမငြိမ့်သက်ပဲနဲ့များထားလိုက်မယ်ဆိုရင်နဲ့ပြိဿရဲ့တန္တရာတခွင်လုံးလောင်လို့ဆုံးမှာမဟုတ်ပါဘူးဆုံးနိုင်ပါမလားဒီတော့ပြိဿရဲ့မိဆိုတာလောင်လာရင်မလိုအပ်တဲ့အကျိုးတွေဖြစ်လာမှဆိုလို့ညှိမ့်ပေးရတယ်လို့လူသားတယောက်ရဲ့နှလုံးသားမှာလေအဲ့ဒီမိတဲ့ပူလောင်ပြင်းပြားတဲ့ဒေါသမိတောက်မိလျံနေတောက်လောင်လာပြီဆိုရင်တဲ့ဒီဘဝလဲဆိုးကျိုးဘဝတမလွန်လဲဆိုးကျိုးတွေတန်းစီလာနိုင်တဲ့အတွက်ကြောင့်ပြိဿအဲ့ဒီကိုမိကိုဘယ်သူပြန်ညှင်းရမလဲကိုယ်တိုင်ပဲညှင်းရမယ်ဟုတ်လားပုထုဇဉ်သဘာဝအရလောင်တာကတော့မလောင်ဘူးလားလောင်တဲ့မိကိုမငြိမ့်မဲ့လွတ်ထားရင်ဘယ်သူအရင်ပူပြင်းမလဲကိုယ်ရင်ပူပြင်းတယ်ဒီတော့ပြိဿရဲ့ဒေါသဆိုတဲ့မိတောက်မိလျံကိုဘာရည်နဲ့လောင်းပြီးတော့ညှိမလဲမေတ္တာရည်နဲ့လောင်းမယ်ဒီတော့အဲ့ဒီဒေါသဒီဘာကိုအခြေခံပြီးတော့ဖြစ်လာတာလဲပြိဿဒေါသဘာကိုအခြေခံပြီးဖြစ်လာတာလောဘကနေဒေါသစီသွားတော့လောဘလိုချင်တာတွေမရဖြစ်ချင်တာတွေမဖြစ်တော့ဒေါသမီးတွေပေါက်ကွဲပြန်တယ်မပေါက်ကွဲဘူးလားလောဘပြီးတဲ့အခါကျတော့နောင်နာတဆင့်ကျော်မောဟအမှန်တွေမမြင်အမှန်တွေမသိအမှန်တွေမတွေးနိုင်တဲ့အခါကျတော့ထင်ရမြင်ရတွေစိတ်ထဲမှာထင်တဲ့အတိုင်းပြောမိဆိုမိလုံးမိတဲ့အခါဒေါသမီးတွေလောင်ပြန်ပြီမလောင်ဘူးလားမာနငါကဘာပဲသူကဘာပဲငါတို့ကဘာပဲသူတို့ကဘာတွေပဲရဲ့လို့မာနတွေထောင်လွှားလိုက်တဲ့အခါကျတော့အဲ့ဒီမာနကနေပြီးတော့လောင်စားဖြစ်နေပံပိုးပေးလိုက်တာဒေါသမီးတွေလောင်မြန်ပြီမလောင်ဘူးလားလောဘကြောင့်အလိုမပြေတိုင်းမောဟကြောင့်အလိုမပြေတိုင်းမာနကြောင့်အလိုမပြေတိုင်းမှာတောက်လောင်လိုက်တဲ့ဒေါသမီးဟာနေတိုင်းပြိဿကိုယ်တိုင်မကြုံနေဘူးလားကြုံနေတယ်အဲ့တော့ဒီမီးကိုတို့ပြိဿဒီတိုင်းပဲထားတော့မှာလားဘာလို့ရမှာလဲညင်းရမယ်ဟုတ်လားဒေါသမီးတွေဘာကြောင့်လောင်တာလဲပြိဿရေကောက်ချက်ချလိုက်ရင်တော့အလိုမပြေခြင်းကြောင့်လောင်ကြတာပါပဲလောဘကြောင့်အလိုမပြေရင်ဒေါသမီးတွေလောင်နေမောဟကြောင့်အလိုမပြေရင်ဒေါသမီးတွေလောင်နေမာနကြောင့်အလိုမပြေရင်ဒေါသမီးတွေလောင်နေအဲ့ဒီဒေါသမီးတွေအလောင်ခံရပြီဆိုရင်နဲ့ကာယကံနေလဲပျက်စီးကုန်ပြီဝစီကံနေလဲပျက်စီးကုန်ပြီမနောကံနေလဲသုံးမရတော့ပါဘူးဝိပဿနာတရားရှုမှတ်ပွားများတဲ့အဆင့်ရောက်လာတဲ့အခါကျတော့ကိုယ်နှလုံးသားထဲမှာအဲ့ဒီလောဘဒေါသမောဟမာနမိတောက်ကလေးကိုမှမေတ္တာရည်နဲ့ကြိုတင်မလောင်းထားရင်တရားရှာရတာအဆင်ပြေမယ်ထင်သလားမပြေဘူးဒါကြောင့်ပြိဿရေဗျမစိုးတရားဘယ်နှပါးရှိတယ်ဘာရဲ့မေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဥပေက္ခာရဲ့ဘာဖြစ်လို့မေတ္တာကိုရှေ့ဆုံးကထားတာလဲမေတ္တာဘာဖြစ်လို့ရှေ့ဆုံးကထားတာလဲမေတ္တာဆိုတာအေးသလားပူသလားမေတ္တာရဲ့ဆန့်ကျင်ဘက်သည်ပူလောင်တယ်အဲ့ဒါပူလောင်ခြင်းဆိုတာပြိဿလောဘဒေါသမောဟထဲမှာဘယ်တရားအဆိုးဆုံးလဲဒေါသဟုတ်လားဒါကြောင့်ဗျမစိုးတရား၄ပါးဆိုတာအလွန်နူးညံ့သိမ်မွေ့သလောက်လူတယောက်ရဲ့နှလုံးသားမှာရှေ့ဆုံးကဖြစ်တဲ့မေတ္တာတရားမှကိမ့်မသွားဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားကရုဏာရောလာပါအောင်မလားမုဒိတာရောလာပါအောင်မလားဥပေက္ခနှလုံးသားရောကိမ့်နိုင်ပါအောင်မလားမကိမ့်နိုင်ဘူးဒါကြောင့်မိမိရဲ့နှလုံးသားထဲမှာအေးမြဖြူစင်တဲ့မေတ္တာတရားမှရအောင်မထည့်ထားရင်
မေတ္တာတရားတွေကိုရအောင်မမွေးလိုက်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာကရုဏာသတ်စရာတွေဘလောက်ပင်တွေ့ပါစေမေတ္တာဓာတ်ခံမရှိတော့ကရုဏာဆိုတာမတတ်နိုင်ပါဘူးမုဒိတာဝမ်းမြောက်စရာတွေဘလောက်ပင်ရှိနေပါစေမိမိရဲ့နှလုံးသားထဲမှာအကောင်းမြင်တဲ့မေတ္တာဓာတ်ခံမရှိတဲ့အတွက်ကြောင့်သူတစ်ပါးရဲ့မုဒိတာဖြစ်စရာတွေဘာမှမပွားနိုင်ပါဘူးဒီတော့နောက်ဆုံးပြတဲ့ဥပေက္ခကြည့်လိုက်တော့ရောပြိတ္တကြီးမိမိပေါ်မှာရှေ့ကအဟောင်းနောက်ကအသစ်ဘာတွေနဲ့ပဲပြန်ချိန်ကြီးအောင်မလီကွာတို့ကိုမြတ်ပြစ်ထားလိုက်တာတို့နဲ့အစာတုံးကဘလို့သူနဲ့ငါကဘလို့ပတ်သက်တာဆိုတဲ့ဥပေက္ခတရားဟာပြိတ္တကြီးထားနိုင်သေးရဲ့လားဗျမဇိုတရား၄ပါးဘလောက်ကောင်းတယ်ပြောပြိတ္တကြီးမေတ္တာတစ်ပါးမရှိရင်အကုန်လုံးပြည့်စည်သွားသလိုမေတ္တာတစ်ပါးရှိရင်ရောအကုန်လုံးပေါ်မလာဘူးလားပေါ်လာတယ်ဒါကြောင့်မြတ်စွာဘုရားရဲ့မေတ္တာနဲ့ပတ်သက်တဲ့ဟောကြားချက်တွေကိုဒီကနေ့ဦးဇင်းဒီညနေ၄နာရီလောက်မှတနေ့ကုန်လဲနေလို့သိမကောင်းတော့စာမကြည့်နိုင်ဘူး၄နာရီလောက်မှရှာအဲ့ဒီမှာဘာသွားတွေ့လဲဆိုရင်သမုဒ္ဒရာကြီးဟာဘလောက်ကျဲပါစေတဲ့မေတ္တာစွမ်းအားပြည့်နေတဲ့လူတစ်ယောက်ရဲ့နှလုံးသားထဲကမေတ္တာဓာတ်နဲ့ရှင်လိုက်ရင်သမုဒ္ဒရာကြောင့်ကြာရောက်လာမဲ့ဘေးဟာအဲ့ဒီလူအတွက်သမုဒ္ဒရာဟာလောက်စခွက်လောက်ပဲရှိပါတော့တယ်သိတဲ့ဘလောက်ပဲရှိတယ်လဲသမုဒ္ဒရာရေဘလောက်ပဲရှိပါစေမိမိလက်နဲ့ကွင်းလို့ရနိုင်တဲ့တွင်းငယ်လေးသာရှိပါတော့တယ်ကိုယ်နှလုံးသားထဲမှာမေတ္တာတရားတွေသာတကယ်ကိုပွားများထားစမ်းမှာမေတ္တာတရားတွေသာတကယ်ကိုထုံမှန်ထားစမ်းမှာပင်လေသမုဒ္ဒရာကြီးရဲ့အလင်းမှာသိမဲ့အန္တရာယ်ကြီးဘလောက်ပင်ကြုံပါစေမေတ္တာစွမ်းအားကြီးမားတဲ့အဲ့ဒီပုဂ္ဂိုလ်အတွက်သမုဒ္ဒရာသည်တွင်းငယ်တစ်ခုလောက်သာရှိပါမယ်ဟုတ်လားမြင့်မို့တောင်ကြီးဘလောက်ပင်ကြီးပါစေမြင့်မို့တောင်ကြီးရဲ့အလယ်မှာသမုဒ္ဒရာကြီးရဲ့အလယ်မှာအန္တရာယ်တွေနဲ့ဂျုံတိုင်းမြင့်မို့တောင်ပေါ်မှာရောက်နေပြီးတော့အန္တရာယ်ဂျုံလာတဲ့ပုဂ္ဂိုလ်မေတ္တာကနှလုံးသားထဲမှာအမြဲတမ်းထုံမွမ်းထားတာမှန်ရင်နဲ့မြင့်မို့တောင်လဲကြောက်ခဲတစ်လုံးအဆင့်သာရှိပါမယ်အဲ့ဒါဒီအကုန်လုံးဟာဘာရဲ့စွမ်းအားလဲမေတ္တာရဲ့စွမ်းအားတဲ့ဒါကြောင့်ဦးဇင်းတို့မေတ္တာစွမ်းအားတွေကိုရှေ့ပိုင်းမှာတန်းစီပြီးတော့ပြောပါမယ်။ဘာကြောင့်မေတ္တာစွမ်းအားတွေရှေ့ပိုင်းတန်းစီပြောရမလဲဆိုရင်နောက်ပိုင်းကျရင်ဒုပရိသတ်သိပါလိမ့်မယ်။ဟုတ်လား။မေတ္တာစွမ်းအားတွေနှလုံးသားတွေကိုဘာကြောင့်ထုံမွမ်းသင့်တယ်လဲမေတ္တာစွမ်းအားတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေရဲ့နှလုံးသားကိုဘယ်လိုအန္တရာယ်တွေကမှမကြောက်ရောက်နိုင်ဘူးဆိုတာကိုပေါ်လွင်လာပါလိမ့်မယ်။ဒါကြောင့်နိဒာနဝတ်ထဲမှာဦးဇင်းတို့ဩပမတန်ယုတ်ဆိုတာရှိတယ်။အဲ့ဒီနိဒာနဝတ်ဩပမတန်ယုတ်ထဲမှာမြတ်စွာဘုရားရဲ့ဟောကြားချက်ကိုရှိစရောဘုရားကြီးတွေကဘယ်လိုလင်္ကာစီထားလဲဆိုရင်တနေ့သုံးကအိုတရားဖြင့်ချက်ခါဓမင်းကျွေးလူချင်းတဲ့မရွေးစေစေနေနို့တညစ်စာကျိန်သုံးခါမြမေတ္တာပွားများကြိုးကြီးမာသည်ဖရာမြတ်စွာမိန်ခွန်းသည်တဲ့အဲ့ဒါလင်္ကာဆိုပေမဲ့ပရိသတ်ကြီးပါဠိတော်တစ်ခုလုံးကိုစီထားတာတနေ့သုံးကဩတရားဖြင့်ချက်ခါဓမင်းကျွေးလူချင်းတဲ့မရွေးစေစေနို့တညစ်စာကျိန်သုံးခါမြမေတ္တာပွားများကြိုးကြီးမာသည်ဖရာမြတ်စွာမိန်ခွန်းသည်တဲ့လူတယောက်ဟာတရားတရားကောင်းလွန်လို့တနေ့မနက်မှာတစ်ကြိမ်နေ့လယ်မှာတစ်ကြိမ်ညနေမှာတစ်ကြိမ်မှာလဲအိုးပေါင်း100နဲ့ထမင်းနေဟင်းနေချက်ပြီးတော့အရက်လေးမျက်နာကလာသမျှပုံကိုယ်တွေကိုလှူဒန်းနေမယ်ပြိဿတနေ့အိုးပေါင်း100နဲ့ဘယ်နှကြိမ်လှူလဲ3ကြိမ်တနေ့3ငါအိုးတရားနဲ့ချက်ခါထမင်းကျွေးလူချင်းတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့သဒ္ဒါတရားကိုပြိဿနဲတယ်လို့ပြောရမှာလားများတယ်လို့ပြောရမှာလားတနေ့အိုးပေါင်း100နဲ့မနေ့တစ်ကြိမ်နေ့တစ်ကြိမ်ညတစ်ကြိမ်3ကြိမ်လုံးထမင်းနေဟင်းနေချက်အရက်လေးမျက်နာကလာတဲ့အလှခံတွေကိုလှူဒန်းနေတဲ့ပုဂ္ဂိုလ်ရဲ့ထက်သန်တဲ့စေတနာသဒ္ဒါတရားဘလောက်ပင်ကြီးမားပါတယ်လို့ပြောတဲ့မယွင်းစင်နို့တညစ်စာကျိန်3ခါများလူတယောက်ကကြတော့အဲ့ဒီလိုမဟုတ်ဘူးတဲ့တစ်ကြိမ်မှာနို့တညစ်စာလောက်ပဲကြာတဲ့မေတ္တာပို့သခြင်းကိုတနေ့ကိုမနေနေနဲ့ဆိုရင်မယွင်းစင်နို့တညစ်စာကျိန်3ခါများတဲ့တစ်ကြိမ်မှာပြိဿရဲ့အချိန်ဘယ်လောက်ကြာလဲ
နိုးတညစ်စာဆိုတော့ဘယ်လောက်ကြာလဲရန်ကုန်သူရန်ကုန်သားနိုးတညစ်စာမသိဟုတ်လားအညာမှာနွားနို့ညစ်တာပဲမတွေ့ဘူးလားအညာမှာမတွေ့ဘူးလေဗျာ TV ကလွှင့်တာပဲမတွေ့ဘူးလားနွားနို့တစ်ခါညစ်ပြိဿဘယ်လောက်ကြာမလဲထားပါဗျာအများဆုံး15မိနစ်ပေါ့ဟုတ်လားအဲ့ဒီမှာရေရောတာများသွားရင်တော့နို့မကုန်မချင်းညှင့်နေတော့မသိဟုတ်လားဦးဇင်းတို့အင်းသိမ်ကျောင်းမှနေတော့ဘေးနားမှာနှစ်ချမ်းကြီးရှိတယ်ကျောင်းပေါ်ကကျွတ်တော့ကြည့်နွားညှစ်တဲ့အချိန်အကုန်မြင်နေရတာဟုတ်လားနို့တော့ရဲ့မှာရေရောတယ်ဆိုတော့ကျွတ်တို့ကနို့ထဲမှာဒီတိုင်းပဲလောင်းထည့်လိုက်တယ်မှန်းတာမဟုတ်ဘူးပြိဿသူကဝင်းနင်းတော့တယ်စညှက်တယ်ရေပုံးထဲမှာရေထည့်ပြီးမှနို့ညှစ်ချတာဟုတ်လားအဲ့တော့သူနို့ညစ်တာကြည့်ပြီးတော့အခုမှပြန်စဉ်းစားတယ်မရွေးစေစေနို့တညစ်စာချိန်3ခါများဥပမာပေါ့လေအများဆုံး15မိနစ်မိနစ်20မနေ့တစ်ချိန်နေ့လယ်တစ်ချိန်ညနေတစ်ချိန်အဲ့ဒီလူကြတော့ဘာလုပ်နေလဲတပြားမှလည်းမကုန်ဘူးဟုတ်လားဘာမှလည်းအချိန်မကြာဘူးအလုံးအနန္တစัจ java လာမှာရှိတဲ့အနန္တတတ္တဝါတွေကိုအလုံးအတွက်ကောင်းမြတ်တဲ့မေတ္တာရည်အေးတွေနဲ့ပတ်ဖြန်းပြီးတော့မေတ္တာပို့သနေမယ်ဆိုရင်တဲ့ကဲသူကြတော့ပိုက်ဆံကုန်သလားမရွေးစေစေနိုးတညစ်စာချိန်3ခါများမေတ္တာပွားများကြိုးကြီးမှသည်ဖယားမင်္ဂွန်ဒီတဲ့တရားတရားတွေကောင်းလို့ထက်သန်တဲ့စေတနာတွေနဲ့တနေ့မှာအိုးပေါင်းတရားနဲ့မနက်တစ်ချိန်နေ့တစ်ချိန်ညတစ်ချိန်သမင်းနေချက်ပြီးတော့လှူဒန်းနေတဲ့တရားတရားဘလောက်ပင်ကောင်းပါစေအေးတနေ့မှာနို့တညစ်စာသာကြတဲ့အချိန်လေးကို3ချိန်တိုင်အောင်မနက်တစ်ချိန်နေ့တစ်ချိန်ညတစ်ချိန်အနန္တစัจ java လာအတွင်းမှာရှိရတဲ့အနန္တတတ္တဝါတွေကိုမေတ္တာဘာဝနာပွားများပြီးတော့နေခဲ့မယ်ဆိုရင်နဲ့အဲ့ဒီမေတ္တာပွားများတဲ့အကျိုးတရားသည်ခုနကအလူကြီးတဲ့မြောင်များစွာသာပါတယ်ကဲမေတ္တာရဲ့ဂုဏ်ကျေးဇူးကိုရှင်တော်မြတ်ဘုရားဘလောက်ကြိုက်တယ်လဲဆိုတာထမင်းအိုးတရား3ချိန်တောင်မှအလကားဖြစ်မသွားဘူးလားဖြစ်သွားတယ်နိဒာနဝကဩပမသံယုတ်မှာရှင်တော်မြတ်ဘုရားဟောကြားတော်မူတဲ့မေတ္တာပို့ဖို့ရန်တိုက်တွန်းချက်ပါပဲနောက်တစ်ခုမေတ္တာပွားများလိုက်ခြင်းကြောင့်ပရိသတ်ရဲ့လက်တွေ့ကျင့်သုံးကြည့်သားမှာဟောဒီမနမိုးလင်းမှငါသည်အာလုံသောတတ္တဝါနတ်ဗျာမာရီအပေါ်မှာငါရဲ့ဖြူစင်းတဲ့နှလုံးသားကလာတဲ့ဤများတဲ့မေတ္တာတရားနဲ့မေတ္တာပို့လိုက်မယ်လို့ပုဂ္ဂိုလ်မရွေးနေရာမရွေးမေတ္တာလေးများပို့သားလို့ပေးလိုက်မယ်ဆိုရင်အဲ့ဒီမေတ္တာရဲ့စွမ်းအားသည်တရားသောတတ္တဝါရဲ့နှလုံးသားစီကိုမရောက်သေးရင်တောင်မှပို့နေတဲ့မိမိရဲ့နှလုံးသားသည်လက်တွေ့ငြိမ်းချမ်းတဲ့ဘဝကိုရနေပါလိမ့်မယ်တကယ်မေတ္တာစိတ်နဲ့နှလုံးသားကလာတဲ့မေတ္တာသာပို့ကြည့်ပါတဲ့ပရိသတ်ရဲ့အရင်အေးရတာဘယ်သူအေးလဲကိုအေးတယ်မအေးမချင်းပွားပရိသတ်ရဲ့စိတ်ထဲမှာမကြည်လင်သေးဘူးမကြည်မလင်ချင်းပွားနေဟုတ်လားမိမိမကျေနပ်တဲ့အရာမိမိမကျေနပ်တဲ့ပုဂ္ဂိုလ်မိမိမကျေနပ်တဲ့အဖွဲ့အစည်းရဲ့ပေါ်မှာဒေါသကင်းတဲ့မေတ္တာတရားလေးနဲ့အေးပါစေဖြူပါစေအေးပါစေဖြူပါစေစိတ်ဓာတ်လေးနဲ့သာပွားနေမယ်ဆိုရင်သူ့စီကိုအဲ့ဒီမေတ္တာရောက်တာမရောက်တာအသာထားသူ့ကြောင့်ပင်ပန်းနေရတဲ့ကိုယ်နှလုံးသားတွေကဒေါသတွေကတော့သူ့ကိုပို့ရင်းနဲ့ပဲအေးသွားလိမ့်မယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကမေတ္တာပို့တဲ့ပုဂ္ဂိုလ်နဲ့မေတ္တာမပို့တဲ့ပုဂ္ဂိုလ်ဘာနဲ့ဥပမာပေးလဲဆိုရင်အမျိုးသမီးတွေကြီးပဲနေရထိုင်ကြတဲ့အိမ်မှာတဲ့လူဆိုးတခိုးတွေကနှောက်ယှက်ဖြက်စီးတော့မယ်ဆိုရင်ပြိဿဟိုဘက်အိမ်ကအမျိုးသားတွေနဲ့ရောနေတယ်ဒီဘက်ကအမျိုးသားတွေကြီးပဲနေတယ်ဒီဘက်ကအမျိုးသမီးတွေကြီးပဲနေတဲ့အိမ်ဆိုတာသိရင်လူဆိုးတခိုးဆိုတာဘယ်အိမ်ကိုအရင်ဆုံးနှောက်ယှက်မလဲအားနွဲ့တဲ့အမျိုးသမီးတွေရဲ့အိမ်ကိုပဲလူဆိုးတခိုးဟာဝင်ပြီးတော့နှောက်ယှက်သလိုပဲတဲ့ဟုတ်လားဟောဒီလောကကြီးထဲမှာလူတိုင်းသိနေတဲ့ဒီဥပမာအတိုင်းမှာပဲအမျိုးသမီးတွေကြီးနေကြတဲ့အိမ်ကိုလူဆိုးတကိုးတွေကလွယ်လေးနဲ့နှောက်ယှက်ဖြက်စီးရသလိုပါပဲမေတ္တာဓာတ်တွေကင်းပြီးတော့မေတ္တာတရားတွေကင်းပြီးတော့နေရထိုင်ရတဲ့မိသားစုတွေရဲ့အိမ်ကိုတဲ့လူဆိုးတကိုးနဲ့တူတဲ့ဘီလူသေးသင်္ဝဲပြိတ္တာနတ်မိစ္ဆာနတ်ဆိုးဝါးတွေကဝင်ရောက်ပြီးတော့နှောက်ယှက်နိုင်ပါတယ်ကဲပရိသတ်နတ်မိစ္ဆာနတ်ဘလူတွေမှာကမ္မစိတ်တိတကူမရှိဘူးလားရှိတဲ့အတွက်ကြောင့်နတ်မိစ္ဆာနတ်ဘလူတွေရဲ့ကမ္မစိတ်တိတကူဟာပရိသတ်
လူသူတော်ကောင်းတွေမေတ္တာတရားနဲ့နေနေတဲ့အိမ်ကိုဘယ်တော့မှမနှောက်ယှက်နိုင်ဘူးတဲ့မေတ္တာတရားကင်းတဲ့အိမ်ကြတော့စောစောကလိုပဲလူဆိုးတကိုးတွေကအမျိုးသမီးကြီးပဲနေတဲ့အိမ်ကိုလွယ်လွယ်နှောက်ယှက်သလိုပဲမေတ္တာတရားကင်းနေတဲ့အိမ်ကိုဘလူတွေသင်္ကွယ်ပြိတ္တာဟုတ်လားဝိမာနိကပြိတ္တာစတဲ့ရေဘုံဘလူစတဲ့ပုဂ္ဂိုလ်တွေကဝင်ရောက်ပြီးတော့နှောက်ယှက်ဖျက်ဆီးနိုင်တယ်တဲ့ကဲပြိတ္တာရေကိုယ်အိမ်မှာကိုတစ်ခါကြရင်မပြောဘူးလားဘုံမို့ရဲ့နည်းနည်းပါးပါးပရိသတ်ကရွတ်ပေးပါအောင်အိမ်မှာလည်းပဲဂျိုစီဂျိုနေမကောင်းတာတွေကတ်နေလားမသိဘူးလို့မပြောဘူးလားသိမပြောနဲ့ဗျကိုမေတ္တာမရှိဘူးလို့ကြီးညာနေတာနဲ့အတူတူပဲဟုတ်လားမေတ္တာတရားတာအိမ်ကမိသားစုတွေအလုံးရဲ့နှလုံးသားထဲမှာကိန်းနေတယ်ဆိုရင်အဲ့ဒီအိမ်ကိုပြိတ္တာရေဘသူတွေစောင့်ရှောက်လဲနတ်တွေစောင့်ရှောက်တယ်ဟုတ်လားမမြင်ရနိုင်တဲ့နတ်မိစ္ဆာတွေကတော့မှအနာကိုမကဲရဲဘူးဆိုရင်သူတော်ကောင်းနတ်တွေကအနာမှာရှိနေလိမ့်မယ်သူတော်ကောင်းနတ်တွေတောင်စောင့်ရှောက်တယ်ဆိုရင်တော့ပြိတ္တာရဲ့လူတွေရဲ့အနောက်အရှက်ကလည်းကင်းနိုင်တာပါပဲဒါကြောင့်တကယ်အနောက်အရှက်အန္တရာယ်ကကင်းလို့တဲ့ပုဂ္ဂိုလ်ဒီလည်းပဲတကယ်လုပ်ရမယ့်အလုပ်ကမေတ္တာဘာဝနာပွားများခြင်းပဲတဲ့ဟုတ်လားဒါကြောင့်မိမိတို့ရဲ့နှလုံးသားတွေကမေတ္တာကိုဆန်းစစ်ကြည့်ပါငါသည်မေတ္တာစဉ်မေတ္တာမှန်တဲ့လူသားတွေရဲ့အပေါ်မှာတကယ်ပွားနေသလားနတ်မြတ်မာတွေရဲ့အပေါ်မှာတကယ်ပွားနေသလားငါချစ်တဲ့လူတွေကိုမေတ္တာပို့ယုံနဲ့ပြီးနေတာလားငါမချစ်တဲ့ပုဂ္ဂိုလ်တွေကြတော့ရောငါချမ်းသာသလားပရိသတ်သူများမေးလို့ရပါမလားဘယ်သူမေးရမလဲကိုမေးရတယ်ဟုတ်လားတခါမှကြတော့ပြိဿရေပုထုဇဉ်သဘာဝမေတ္တာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒေါသတဏှာပေမဆိုတဲ့စကားလုံးနှလုံးထဲမှာတဏှာပေမအာမကြည့်ဘူးလားမေတ္တာရဲ့ဆန့်ကျင်ဘက်ဟာတော့ပြိဿဒေါသတခုတည်းမဟုတ်ဘူးတဏှာပေမလည်းပဲဆန့်ကျင်ဘက်ပဲတဏှာပေမဆိုတာကိုချစ်တဲ့လူပဲကိုအာယုံပြုတာကိုမချစ်တဲ့လူအာယုံပြုသလားကိုမချစ်တဲ့လူအာယုံမပြုဘူးဆိုရင်ကိုယ့်ရဲ့မေတ္တာဟာကွက်တိကွက်ကြားဖြစ်မနေဘူးလားဖြစ်တယ်ဦးဇင်းတို့ဟိုးမြောင်းများမျိုးမှာစာသင်တော့ကတောတော့ဦးဇင်းကြီးသူကအိန္ဒိယမှာဟိုကလားတွေပြန်ပြီးတဲ့အခါကျတော့သူကဗုဒ္ဓဘာသာဖြစ်နေတော့ဆရာတော်ကြီးကနေကဲမင်းနေရအောင်ငါစီစဉ်ပေးမယ်ဆိုခါဘုန်းကြီးမောင်ဝတ်ပေးထားလိုက်တာအရက်ကြီးကလည်းအရှိသူကရသမျှစာတို့ပေရှိတွေအကုန်လုံးမိုးလင်းဘုရားရှိခိုးရင်ဆိုတာဟုတ်လားသူရှိခိုးရင်လည်းတော်တော်ကြီးရတယ်သူဘုရားရှိခိုးလို့ရှင်သူဘုရားကိုလုံးဝမလိမ်တာဒုပရိသတ်တောင်အတူခိုးဖို့ကောင်းတယ်ဟုတ်လားသူကတခါတည်းဆိုနာဩဃာသကာယကံဆိုပြီးမှတော်တော်လေးကြာမှဟုတ်လားဝစီကံမနောကံသဗ္ဗဒေါသရောက်ခမှာမှားသွားပြီဘုရားဒီနေ့ဩဃာသအလဲမဟုတ်ပါဘူးဘုရားပြီးတော့မှအစိမ့်တရားဘုရားကိုမှားသွားတယ်သူမှားတဲ့အတိုင်းလိုက်လျှောက်တယ်ကျတော့ဒီဘက်ကမိုးလင်းရီးနေရတယ်သူဘုရားရှိဝင်ဟုတ်လားအဲ့တော့သူကဘုရားကိုမှားသွားရင်လည်းအဲ့ဒီနေရာမှားသွားပြီဘုရားတပည့်တော်ပြန်ဆိုးမယ်ဘုရားဆိုတာပဲဟုတ်လားအဲ့တော့ तू ကမေတ္တာပို့တဲ့အခါကျ तू မသိဘူးသိတယ်လို့ပို့တာ तू ကလေပို့နေလူတဲ့လူများကျမ်းမာကြပါစေလူတဲ့လူများချမ်းသာကြပါစေ तू ကလူတဲ့လူပဲပို့ရတယ်ထင်တာအဲ့ဒါဆရာတော်ကဒီကောင်မေတ္တာပို့တာတော့လူတဲ့လူပဲကပ်ပို့နေတယ်တော်ခေါ်ကြတဲ့ကောင်အော်တော့နောက်တော့ तू သဘောသွားတယ်ဩဘုန်းကြီးကမလူတဲ့လူတဲ့အဲ့တော့ तू ကဖះကိုလျှောက်တော့အကုန်လျှောက်တာဆရာတော်စိတ်ဆိုးနေပြီဗျာမလူတဲ့လူတွေလည်းကျမ်းမာကြပါစေမလူတဲ့လူတွေလည်းချမ်းသာကြပါစေသူကအဲ့ဒါကြမ်းကြမ်းမှန်ပရိသတ်ကြီးအဲ့တော့အောင်ဖို့ကောင်းတယ်သူကလေတလုံးမှမှားတာကိုဘုရားအကုန်ပြန်လျှောက်တယ်သူကဘယ်တော့မှမှားပြီးတော့ရောချမသွားဘူးဟုတ်လားအတုပရိသတ်ဒုက္ခဖို့မကောင်းဘူးလားအဲ့တော့မေတ္တာပို့တာလှူတဲ့လူရောမလှူတဲ့လူရောအကုန်ရောထဲဖို့မလိုဘူးလားလှူတဲ့လူကြတော့ချမ်းသာကြပါစေမလှူတဲ့လူကြတော့ဆင်းရဲကြပါဆိုလည်းသိမဟုတ်သေးဘူးဒီမေတ္တာမနှိမ့်သေးဘူးဟုတ်လားဒါကြောင့်မေတ္တာပို့တော့မယ်ဆိုရင်ကိုပို့တဲ့မေတ္တာကိုသိတယ်ဖြူပါစေဖြောင်းပါစေနှံ့ပါစေပြန့်ပါစေဟုတ်လားကိုမေတ္တာတရားကပြန်လဲမျောလင်းတဲ့မေတ္တာမျိုးမဖြစ်ပါနဲ့ကိုမေတ္တာတရားတွေကမဖြူတဲ့မဖြောင်းတဲ့မေတ္တာမျိုးမဖြစ်ပါနဲ့ကိုမေတ္တာတရားကကွယ်ကြားပို့တဲ့မေတ္တာမပြန့်နှံ့တဲ့မေတ္တာမဖြစ်ပါစေနဲ့မေတ္တာစွမ်းအားတကယ်လိုချင်တယ်ဆိုရင်ဖြူဖို့ဖြောင်းဖို့ပြန့်ဖို့နှံ့ဖို့မလိုအပ်ဘူးလားလိုအပ်တယ်ဟုတ်လားအဲ့ဒီမေတ္တာနဲ့ပတ်သက်လာရင်ဦးဇင်းတို့ယဟန်နေရောင်များစွာတတိထားရပါတယ်ယဟန်ဆိုတာလူတရားဓမ္မရဲ့နေ့စဉ်လှူနေတဲ့စွမ်းသင်္ကန်းကြောင်းဖေးပစ္စည်းလေးပါးကိုမှီပြီးတော့ဘဝရက်မတည်ရဘူးလားယ
ရက်တည်နေရတယ်ဘလောက်တော့ဒေါက်တာမကတော့သူကတိပိဋကဘာကြီးဖြစ်နေပြိဿကြီးနောက်ဆုံးတော့ဘသူလှူတာစားရတာလေဒကာဒကမလှူတဲ့ဆွမ်းစားတယ်ဒကာဒကမလှူတဲ့သင်္ကန်းဝယ်ရတယ်ဒကာဒကမလှူတဲ့ကြောင်းနဲ့နေရတာပဲဒကာဒကမလှူတဲ့ဆေးနဲ့ပဲနေရတာဆိုတော့ဘလောက်ပဲတော်ဘလောက်တက်ဘလောက်ပြည့်စုံသုံးမလို့မာနတန်ထွက်เสียကိုမလို့အကုန်လုံးကဘသူလှူထားတာလဲသူများလှူထားတာကြီးပဲဟုတ်လားသူများလှူထားတာအလကားရပြီဆိုကြတဲ့ကပြိဿကြီးငြင်းနေလို့ရပါမလားကျွတ်တို့ဘုန်းကြီးတွေအကြောင်းမပြောနဲ့တို့တရားဓမ္မတွေကိုတယောက်ယောက်ကနေပြီးလက်ဆောင်အကြီးကြီးလာပေးပြီဆိုရင်အဲ့ဒီလက်ဆောင်ကြီးယူပြီးတဲ့နေ့တည်းကပြိဿအဲ့ဒီပုံကိုယ်ရဲ့သတင်းကိုနားမထောင်ရဘူးလားအမလီသူသမီးလေးမင်္ဂလာဆောင်ရှိတယ်တို့လက်ဆောင်တွေပေးထားတာသွားကြအောင်ဟဲ့အထုပ်ကြီးဟုတ်လားပြန်ရဘူးလားသူတို့အိမ်မှာဘယ်သူနေမကောင်းဘူးတဲ့ဟဲ့သွားဟောရင်လူမမမေးအောင်တို့တော့လက်ဆောင်ကြီးပေးထားတာဆိုပြိဿယူထားမိပြီဆိုရင်ပြန်ပေးဖို့မစင်စားရဘူးလားမစင်စားရင်အဲ့ဒီလိုလူမှုရေးမရှိဘူးလို့အပြောမခံရဘူးလားအဲ့ဒါလိုပဲကျုပ်တို့ယဟန်နေမှာလေတရားဓမ္မကများများလှူလာလို့များများပြည့်စုံလာလေအဲ့ဒီမေတ္တာဓာတ်ကများများသွင်းရလေပဲမေတ္တာမပါဘဲနဲ့နေလိုက်မယ်စားလိုက်မယ်ပြည့်စုံခဏမစင်ရင်ပဲစားလိုက်မယ်ဆိုရင်သွားပြီနောက်ဘဝကျရင်ကိုကပြန်ပေးဆက်တဲ့နေရာနေရရင်သွားပြန်ပြီးတလှဲ့ဟုတ်လားကြောက်စရာမကောင်းဘူးလားဒါကြောင့်မြတ်စွာဘုရားကလူတရားဓမ္မပေါင်းသူတော်ကောင်းတို့လူတန်းထားတဲ့ဆွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါးကိုအလှခံလို့ဖုံးပေးသုံးဆောင်ကြတဲ့နေရာမှာဖြစ်သားတို့တဲ့လက်ပြောက်တစ်ချက်တီးတဲ့အချိန်ကာလလေးမေတ္တာတရားလေးပွားပြီးမှနေရမယ်ထိုင်ရမယ်ဖုံးပေးသုံးဆောင်ကြမယ်ဆိုရင်ဘယ်လောက်ကြာကြာလဲလက်ပြောက်တစ်ချက်တီးတဲ့အချိန်လောက်လေးတဲ့ကြာတဲ့မေတ္တာလေးကိုတော့အ ਨੇ ဆုံးထားပြီးတော့ပို့ရပါတယ်တဲ့ငါဗျာမိန်တော်မူလိုက်တဲ့လက်ပြောက်တစ်ချက်ဒီအချိန်ကာလလေးမေတ္တာပွားပြီးတော့နေကြထိုင်ကြစားကြတောက်ကြမယ်သာသနာပေါင်းမှာနေကြမယ်ဆိုရင်သင်္ချေသားတို့သည်ဇမ္မစိတ်တဲ့ပုဂ္ဂိုလ်တွေသင်္ချေသားတို့သည်ငါဗျာရဲ့အဆုံးအမကိုတသွေမတိန်လိုက်နာကျင့်သုံးကြတဲ့သားကောင်းယရနာတွေပိသပါပေတဲ့ယဟန်တွေတောင်ပြိဿသီလသမာဓိပညာနဲ့နေတယ်ဆိုတော်လဲပဲဒကာဒကမလှူတဲ့ဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးကိုမေတ္တာမပွားဘဲနဲ့စားလို့နေလို့ရရဲ့လားမရဘူးဒီတော့ပြိဿကြီးတယောက်နဲ့တယောက်တဦးနဲ့တဦးမေတ္တာပို့မယ်ဆိုရင်အဝေးကြီးမဟုတ်ဘူးအိမ်ကကိုယ်အချင်းချင်းတော့မေတ္တာပို့ရင်တော့မရဘူးလားငါတို့အမေကျမ်းမာကြပါစေငါတို့အဖေကျမ်းမာကြပါစေအဲ့တော့ပြိဿမေတ္တာတရားဆိုတာအိမ်တွင်းကနေစပြီးတော့တစ်ကမ္ဘာလုံးကိုဖြန့်ပို့ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်မြတ်စွာဘုရားကအဲ့ဒီမေတ္တာဘာဝနာနဲ့ပြည့်စုံပြီးတဲ့ဆွမ်းတလုတ်ကိုဖုံးပေးမယ်ဆိုရင်အဲ့ဒီဖုံးပေးတဲ့ဆွမ်းဟာတာမိပရိဘောဂသူတစ်ပါးလှူတဲ့ဆွမ်းကိုဖုံးပေးတယ်လို့ဆိုရတော့လဲပဲမိမိကိုယ်ပိုင်ပစ္စည်းကိုဖုံးပေးနေတာနဲ့အတူတူပဲတဲ့အရှင်သခင်ရဲ့စွာခြင်းဖုံးပေးခြင်းနဲ့တူပါတယ်တဲ့ကဲပရိသတ်ဘာစားခြင်းနဲ့တူနဲ့အရှင်သခင်ဆိုတာကိုယ်ပိုင်ပစ္စည်းကိုကိုယ်ပိုင်အချိန်မရွေးစားခွင့်မရှိဘူးလားမေတ္တာပို့ပြီးတော့စားတဲ့ပုဂ္ဂိုလ်သည်အရှင်သခင်ကကိုယ်ပိုင်ပစ္စည်းကိုကိုယ်ပိုင်စားတော့ကိုယ်တိုင်စားတော့နေတာနဲ့တူပါတယ်တဲ့မေတ္တာကင်းတဲ့ပုဂ္ဂိုလ်ရဲ့စားခြင်းကြတော့ပြိဿကြီးတာမိပရိဘောဂမဟုတ်တော့ဘူးဣနပရိဘောဂတဲ့ဟုတ်လားကျွေးတင်တဲ့စားခြင်းဖြစ်သွားတယ်ကြောက်စရာမကောင်းဘူးလားအရှင်သခင်ရဲ့စားတော့ခြင်းနဲ့စားခွင့်ရအောင်ကြွေးကင်းတဲ့စားတော့ခြင်းနဲ့စားတော့ခွင့်ရအောင်အမွေခံတဲ့စားတော့ခြင်းနဲ့စားတော့ခွင့်ရအောင်တဲ့အနေဆုံးဥစဉ်တို့ယဟန်တွေမှာတောင်မှတနေ့တနေ့လက်ဖြောက်တစ်ချက်ဒီအချိန်လေးတော့မေတ္တာဘာဝနာပွားများဖို့မလိုအပ်ဘူးလားလိုအပ်တယ်သီလသမာဓိပညာသိက္ခာနဲ့နေတဲ့ဒီကိုယ်တော်တွေတောင်မှသူများကလှူလာတဲ့ဆွမ်းသင်္ကန်းအကြောင်းစီကိုမေတ္တာမပွားဘဲနဲ့ဖုံးပေးခွင့်မရှိဘူးဆိုရင်လူသားတိုင်းစားနေတဲ့အစာအာဟာရတွေဟာမေတ္တာကင်းပြီးတော့စားတော့ခွင့်ရှိပါမလားမိမိစားတဲ့ထမင်းလုံးတိုင်းသည်သာမိပရိဘောကအရှင်သခင်ရဲ့စာနီမျိုးဖြစ်ပါစေအာနန္ဒယပရိဘောကကျွေးကင်းတဲ့စားခြင်းဖြစ်ပါစေဒါယိဇပရိဘောကအမွေခံတဲ့စားခြင်းဖြစ်ပါစေတဲ့အမွေရထားတဲ့ပစ္စည်းမိဘနှစ်ပါးပေးခဲ့တဲ့ပစ္စည်းကိုသားသမီးတွေချမ်းချမ်းသာသာခံစားခွင့်မရှိဘူးလားအဲ့ဒီလိုပဲကို့အဖေကကျွေးလိုက်တဲ့ဆွမ်းကို့အမေကကျွေးလိုက်တဲ့ဆွမ်းအဖြစ်နဲ့မေတ္တာဘာဝနာပွားပြီးတော့စားရင်စားခွင့်ရှိတယ်မေတ္တာမပွားရင်အဲ့ဒီဆွမ်းဟာပြိတ္တသွားပြီ
ဒါကြောင့်မေတ္တာရဲ့စွမ်းအားကိုရှင်တော်မြတ်ဘုရားကြိုက်သလားမကြိုက်ဘူးလားကြိုက်တယ်ဟုတ်လားမေတ္တာရဲ့စွမ်းအားကိုကြိုက်တော်မူတယ်ဘုရားရှင်မေတ္တာကိုဓမ္မထားလို့နဲ့ဘုရားရှင်မေတ္တာနှလုံးသားနဲ့နေတတ်အောင်သင်ပေးခဲ့တဲ့ကျုပ်တို့ဘုရားရှင်နဲ့မေတ္တာရဲ့ဆန့်ကျင်ဘက်တွေကိုပယ်တတ်တဲ့နေရာမှာမေတ္တာမပွားခင်မှာပြိတ္တရဲ့မေတ္တာရဲ့ရန်သူဆိုတာကြိုရှာထားဖို့မလိုအပ်ဘူးလားအခုမေတ္တာရန်သူကဘယ်သူလဲဒီတစ်ခုပဲလားဘယ်သူကြမ်းနေလဲအမလီကုန်ပါပြီအဲ့ဒါလေးအကုန်လုံးနဲ့ကျုပ်ဖြည့်ရှင်းဟောရင်မိုးလင်းလိမ့်မယ်အများကြီးမပြောနဲ့မေတ္တာရဲ့ရန်သူသည်အဝင်းရန်သူသည်ဒေါသအနိယံသူသည်တဏှာမေတ္တာရဲ့ရန်သူအနိယံသူဘယ်သူလဲအဝေးရန်သူဘယ်သူလဲသို့တော်ပြိဿအနိယံသူကနည်းနည်းလေးတတ်ရင်ရသေးတယ်လွယ်သေးတယ်အဝေးရန်သူကဒေါသကကြောက်เสียကောင်းတယ်အနိယံသူဘာကြောင့်တဏှာဖြစ်ရတာလဲဟုတ်လားပြိဿရိုးစင်းတဲ့ဥပမာလေးမြတ်စွာဘုရားကိုယဟန်တစ်ပါးလျှောက်တဲ့ဟုတ်လားယဟန်တော်တစ်ပါးကိုတကားတယောက်လျှောက်တဲ့မေတ္တာနဲ့ပတ်သက်တဲ့အကြောင်းလေးပြောပြမယ်တကားတယောက်ကပြောအရှင်ဘုရားတို့ကမေတ္တာအကြောင်းတွေပဲဟောမေတ္တာပွားများပြီးနေထိုင်ရမယ်ဆိုတော့တပည့်တော်လည်းမေတ္တာနဲ့နေခြင်းနဲ့ဘုရားတဲ့ဒါကြောင့်တပည့်တော်ကိုမေတ္တာပို့ဘယ်လိုပုံကိုယ်တွေကိုမေတ္တာပို့ရမယ်ဆိုတာတပည့်တော်ဟောပါအောင်ဆိုတော့ဟိုကိုယ်တော်ကလည်းမြန်မြန်ရှင်းအောင်ပြောခဲ့တယ်ဟာမင်းချစ်တဲ့ပုံကိုယ်တွေမင်းမေတ္တာများများပို့ပေါ့ကွာဆိုတော့ तू ကလေညအိတ်ခမ်းထဲမှာအိတ်နေတော့တယောက်တည်းအိတ်ပြီးတော့မေတ္တာပို့တာဘာပို့တယ်လဲသိလားဟိုဘက်ကလည်းသူ့အမျိုးသမီးဒကမအိတ်ခမ်းထဲမှာတကားပိတ်အိတ်နေဒီဘက်ကဒကာလည်းအမျိုးသမီးနဲ့ဆန့်ကျင်ဘက်အခန်းထဲမှာတကားပိတ်အိတ်နေဘုန်းကြီးကပြောတယ်မေတ္တာဆိုတာချစ်တဲ့လူပို့ရတယ်ဟိုငါအချစ်ဆုံးကတော့ဒီလောကမှာ तू ပဲရှိတာပဲဟုတ်လားကဲပရိသတ်ဒကမကြီးတွေကိုဒကာကြီးတွေကိုယ့်အကုန်မေးကြအချစ်ဆုံးဘယ်သူလဲဟမ်အမေမလိမ္မာနဲ့ဟမ်အဲ့တော့ဒကာကြီးကမေတ္တာပို့တယ်ဟုတ်လားငါဇနီးမယားကျမ်းမာပါစေချမ်းသာပါစေငါသမီးများလေးကိုယ်စိတ်နှလုံးရှင်ပြုံးဝမ်းမြောက်ပါစေငါသမီးလေးကိုချမ်းသာစိတ်ချမ်းသာနဲ့ပြည့်စုံပါစေဒီဘက်ခန်းနဲ့မေတ္တာပို့လာတာမေတ္တာပို့ရင်နဲ့စွမ်းအားကတဖြည်းဖြည်းတက်လာတော့လေအရှိန်ရလာတော့ဘာဖြစ်လဲအောင်မလီကိုမင်းမကိုမျက်နှာအနိကကိုကြည့်ကျင်လာတဲ့စိတ်ပေါက်လာပြီးတော့မှောင်ထဲမှာတကားပေါက်ကစမ်းမရမေတ္တာပို့လိုက်ဟုတ်လားမင်းတုံးနဲ့တိုက်လိုက်ဒိုင်းနဲ့တိုက်လိုက်ပြန်လှည့်လာဟုတ်လားမေတ္တာပို့လိုက်ဒိုင်းနဲ့ပြန်လှည့်လာလဲဟုတ်လားနိုင်ရန်နဲ့ခေါင်းနဲ့တညာလုံးဆောင်းနေရတာတဲ့ပြိဿကြီးမိမအပေါ်မှာမေတ္တာတွေပို့လွန်းသွားတဲ့အခါကျတော့တဏှာပါမသွားဘူးလားဒါကြောင့်မေတ္တာရဲ့အနီးဆုံးရန်သူဟာတဏှာဟုတ်လားဒါကြောင့်မေတ္တာပို့တဲ့အခါမှာအနီးဆုံးရန်သူဖြစ်တဲ့တဏှာလဲကင်းပါစေတဲ့ကိုချစ်တဲ့လူကြီးပဲကွက်ပို့လို့ရပါမလားမရဘူးအဲ့ကြတော့တဏှာတွေပါသွားမှာဟုတ်လားဟောနံပါတ်2အဝေးဆုံးရန်သူကဘယ်သူလဲဒေါသကြတော့ရောပြိဿကြီးလွတ်ထားလို့ရပါမလားအဝေးမှာနေတဲ့ရန်သူကြီးဆိုရင်ပဲအဲ့ဒီဒေါသတရားကြီးကပြိဿကြီးအလိုမပြေတိုင်းမှာမိမိစိတ်ထဲကိုလာပြီးတော့နှောက်ယှက်နေတယ်ဒီတော့လောဘဒေါသမောဟမာနကိလေသာတရားတွေဘလောက်ပဲဆိုးတယ်လို့ပြောပြိဿအဲ့ဒီကိလေသာတရားထဲမှာအဆိုးဆုံးကတော့ဒေါသပဲဟုတ်လားမေတ္တာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒေါသများကိန်းလာပြီဆိုရင်ဒုပရိသတ်ကျွတ်တို့ခဏပြောပါတယ်ဒေါသဟာရုပ်ကိုလှစေသလားဆိုးစေသလားဟောဆိုးစေတယ်ကိုပရိသတ်ဆိုးမှန်းသိလားရှူနေတဲ့မျက်နှာလေးဒေါသဖြစ်တဲ့အချိန်မှမှန်နေကြည်လိုက်စမ်းမှာအဲ့ဒီမျက်နှာရဲဆက်လာပြီးတော့နှခမ်းနေတုံလာလိမ့်မယ်မင်းနေတဲ့မျက်နှာကြီးမှန်နေပြန်ကြည့်စမ်းမှာပြောင်းဝင်းပြီးတော့ပြန်နှမ်းလာလိမ့်မယ်ဟုတ်လားဒေါသကပေးလိုက်တဲ့အခိုးအငွေ့အရှိန်တွေဟာမျက်နှာပေါ်မှာပေါ်မလာဘူးလားနှခမ်းတွေတုံလာမယ်ပါးတွေရဲလာမယ်နှာခေါင်းတွေရဲလာမယ်နေရွက်တွေရဲလာမယ်အသားတွေဇက်တုံလာမယ်အဲ့ဒါလောက်တုံလာလောက်အောင်ဒေါသဖြစ်လာပြီဆိုကြတဲ့ကပြိဿရေလူနဲ့တူသေးရဲ့လားလူစင်စစ်ကနှက်ဘူးသလိုသေရဘူးသလိုပုံစံပေါက်မသွားဘူးလားပေါက်သွားတယ်အဲ့ဒီဒေါသမျိုးတွေဖြစ်ဘူးသလားမဖြစ်ဘူးလားဖြစ်ဘူးတယ်ဆိုတော့ဦးဇင်းတို့ပြောချင်တာကအဲ့ဒီဒေါသတရားရဲ့နှိပ်စက်တဲ့ဓာတ်အဲ့ဒီတဏှာတရားရဲ့နှိပ်စက်တဲ့ဓာတ်လွတ်အောင်မယုံနိုင်သမျှကာလပတ်လုံးမေတ္တာဘာဝနာစတဲ့ဝိပဿနာဘာဝနာစတဲ့ဘာဝနာတရားကိုပွားကြတော့မယ်ဆိုရင်ဒုပရိသတ်ဘယ်တော့မှပွားလို့အဆင်မပြေပါဘူးဟုတ်လားဒါကြောင့်ဒီနေရာမှာဦးဇင်းကစဉ်းစားတယ်ရိတ်တာတဲ့လေရောက်နေပြီ
ရိတ်တာတဲ့ရောက်နေတဲ့လူတွေကိုငါကအရက်ထဲမှာဟောနေကြအတိုင်းသွားဟောရင်တော့ငါတရားကတော့じゃဒီတရားပဲထက်နေလိမ့်မယ်လို့ဒါကြောင့်ဘာဝနာရှိသွားကျင့်စဉ်များဒီနေရာမှာလက်ရှိအားထုတ်နေတဲ့ယောဂီတွေလည်းရှိလိမ့်မယ်လာပြီးအားထုတ်အောင်မဲ့ယောဂီတွေလည်းရှိလိမ့်မယ်ဘာဝနာတရားရဲ့ရှိသွားဖြစ်တဲ့လမ်းကြောင်းတွေကျင့်စဉ်တွေကိုဒုပရိသတ်မသိထားရင်ရပါမလားပရိသတ်ရဲ့ဟောဒီမေတ္တာဘာဝနာတရားပွားများဖို့ရန်အတွက်ရှင်တော်မြတ်ဘုရားဘသူကိုအကြောင်းပြုပြီးတော့ဟောကြားခဲ့တာလဲဆိုရင်နဲ့မေတ္တာသုတ်တံမှာထင်ရှားစွာရှိနေပါတယ်မေတ္တာသုတ်တံကြီးပေါ်လာတာကိုကသူတော်ကောင်းယဟန်တွေရဲ့နှလုံးသားထဲမှာငါအကောင်းဆုံးလုပ်နေတာမေတ္တာမလိုပါဘူးဆိုတဲ့အတွေးမှားကြီးကြောင့်မေတ္တာသုတ်တံပေါ်လာတာဟုတ်လားအလုံးသောဒုရဂရမပေါင်းသူတော်ကောင်းတွေအခုနာကြားကြရတဲ့မေတ္တာရဲ့ဂုဏ်ကျေးဇူးတွေမေတ္တာတရားရဲ့စွာတွေကိုရှင်တော်မြတ်ဘုရားဟောကြားတဲ့တရားမြောင်များစွာကရှာဖွေလို့ထုတ်လိုက်တဲ့ဒီမေတ္တာတရားတွေကိုသုံးလောကဒုဒ္ဒရှင်တော်မြတ်ဘုရားသာဝတိပြေမွန်ဇေတောရွှေကျောင်းမှာကင်းအောင်မွေလျောတည်င်းသုံးစံပြောတော်မူစဉ်ကာလတုန်းကယဟန်တော်900ကိုအကြောင်းပြုပြီးတော့ဒီတရားဒေသနာဖြစ်ပေါ်တော်မူလာခဲ့ပါတယ်ဘုရားဒီတရားဘယ်မှာဟောတာလဲသာဝတိပြေဇေတောရွှေကျောင်းမှာတဲ့ယဟန်တော်900ဝါဥကာလမှာရှင်တော်မြတ်ဘုရားရဲ့အထံမှာမေတ္တာကမ္မဋ္ဌာန်းကိုစီးပြန်မှုမေ့ပြီးတော့ဘာဝနာတရားကိုတန်းပြီးတော့ပွားများဖို့ရန်ဝိပဿနာအလုံးမေးတရားတွေကိုနာကြားခိမောတာတော်ရန်ကိုကြွားသွားပြီးတော့900သောယဟန်တော်တွေအနိအနာမှာဆွမ်းခံရွာကလည်းအစဉ်ပြေတော်အိုကြီးကလည်းစိန်လန်းဆိုပြေရှုခြင်းသဝေသာယသဝေကောင်းနဲ့ရှုခင်းရှုွက်တွေနဲ့ငြိမ်းချမ်းတဲ့ကိလေသာငြိမ်းချောင်းတရားကောင်းကိုအာထုတ်ဖို့ဆုံးဖြတ်တော်မူကြပါပြီတောအုပ်ကလည်းကောင်းဆွမ်းခံရွာကလည်းအစဉ်ပြေနေတိုင်ရင်လည်းတပ်ပါရမျှနေတဲ့အခါကျတော့ယဟန်တော်900ဟေးအရှင်ဘုရားတို့တပည့်တော်တို့ဒီဝါတွင်ကတော့ဒီတောကိုမှီပြီးတော့တရားဓမ္မအာထုတ်မှတရားသူတရားမြတ်ရလိမ့်မယ်ဒါကြောင့်တပည့်တော်တို့ဒီနေရာမှာပဲတရားအာထုတ်ကြစို့ဆိုပြီးတော့ပြိဿကြီးတရားအာထုတ်တာဘာလို့တာလဲကဲတရားအာထုတ်တယ်ဆိုတဲ့ကကိလေသာတိုက်ဖြတ်နေတာလားကိလေသာတွေတိုးအောင်လုပ်နေတာလားမိမိယာထားတဲ့ဟောဒီယုတ်တရားနံတရားရဲ့အပေါ်မှာကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စိတ်ဓာ ानु ပဒနာတတိပဋ္ဌာန်ဓမ္မာ ानु ပဒနာတတိပဋ္ဌာန်လို့ခေါ်တဲ့တတိပဋ္ဌာန်တရား၄ပါးကိုလက်ကင်ထားပြီးတော့မပြတ်မလက်ဒလဇတ်တဲ့ဝိပဿနာတရားရှုမှတ်ပွားများလို့နေတော်မူကြတဲ့အချိန်မထေမြတ်ဒီကလည်းတစ်ပင်အသီးသီးရဲ့အောက်မှာကိုယ်နေရာလေးနဲ့ကိုသတင်းသုံးနေတဲ့အချိန်မထေမြတ်ဒီရဲ့သီလကိုကြည့်လိုက်ပြန်တော့လေဖြူစင်ဝင်းပနေတဲ့သီလကပြည့်စုံနေတဲ့အခါတဲ့ဦးဇင်းတို့ပြိဿနတ်ပြည်ဘယ်နှထက်ရှိတယ်ကဲပြောပါဦးပရဏိမိတဝဒဝတိကိုယ့်အကိုပဲရေးလိုက်ဟုတ်လားနတ်ပြည်6ထက်ရဲ့အောက်ကတဆင့်နေနဲ့နတ်တွေမှာတဲ့ပြိဿရေရှိတယ်အဲ့ဒီနတ်တွေကြတော့နတ်ပြည်ကနတ်တွေလို့မို့လူတွေလိုပဲပဋိသန္ဓေကိုယ်ဝန်ယူပြီးတော့မှသာသမီဖွာကြရတာဟုတ်လားကိုယ်ကမျက်စိနဲ့မမြင်စွမ်းနိုင်လို့အဲ့ဒီနတ်တွေမမြင်ရပြီမဲ့အဲ့ဒီနတ်အမျိုးသားခန္ဓာပနတ်အမျိုးသားတွေကြတော့ပြိဿရေကိုယ်ဝန်ယူပြီးမှမိဖွာရတဲ့အခါယဟန်တော်တွေသတင်းသုံးနေတဲ့သစ်ပင်အသီးသီးမှာပဲသူတို့သားတွေသမီးတွေနဲ့မှီပြီးတော့နေရတာဒီတော့ယဟန်တော်တွေကအောက်ကနေသီလသမာဓိပညာပြည့်ပြည့်စုံစုံနဲ့ဆင်းရဲငြိမ်းချမ်းကောင်းမြတ်တဲ့တရားတွေအားထုတ်အပင်ပေါ်မှာရှိနေကြတဲ့နတ်တွေကဘယ်လို့မှနေလို့မရဘူးတဲ့အောက်ကဖြူစင်တဲ့သီလရဲ့ဓာတ်မခံနိုင်တဲ့အခါကျတော့တခါတည်းနတ်တွေအောက်ဆင်းသူတို့ကလေးလေးတွေလက်ဆွဲချီတွဲပြီးတော့အစဉ်ပြေသလိုလျှောက်သွားလာနေရတဲ့အခါကျတော့ဟိုသစ်ပင်ကနတ်ကလည်းအောက်ဆင်းဒီသစ်ပင်နတ်ကလည်းအောက်ဆင်းဆင်းလာတဲ့အခါနတ်တွေတယောက်နဲ့တယောက်တွေ့တော့ဟဲနင့်အပင်အောက်မှာလည်းဘုန်းကြီးဟဲမပြန်နိုင်ဘူးငါအပင်အောက်ကဘုန်းကြီးကလည်းမပြန်နိုင်ဘူးဟုတ်လားဒီလိုသာသူတို့လာနေလို့တို့နေရာပြောက်ရရင်တော့တဝါတွင်းလုံးဆိုဒုက္ခရောက်ရကြီးရဲ့ဆိုပြီးတော့နတ်တွေအချင်းချင်းစိတ်ညစ်ကြတယ်ဟုတ်လားဒီတော့မတတ်နိုင်ဘူးဟိ
သူတို့လည်းပဲသူတို့အလုပ်သူတို့လုပ်တာပဲသူတို့အလုပ်လုပ်ပေမဲ့ငါတို့လာထိခိုက်နေတာသူတို့မသိဘူးနေမှသိအောင်တော့လုံးမပဲဆိုတခါတည်းကိုတော်တွေတရားအားထုတ်တဲ့အဲ့ဒီတော်တွေကနတ်တွေလေကိုတော်တွေကိုအသီးသီးပါလို့လေကိုရောင်ကိုဝါတွေပြအနတ်နေပေးမကောင်းတဲ့အတန်ကြီးတွေနဲ့ခြောက်နှံ့ပြီးတော့လှုပ်လိုက်တဲ့အခါကျတော့ကိုတော်မြတ်တွေအကုန်လုံးကပုထုဇဉ်တွေကြီးပဲဟုတ်လားပုထုဇဉ်ရဟန်းတွေဆိုကြောက်လန့်လာတယ်ဟာကိုတော်ညတော့ကတပည့်တော်ကိုတော်ဘာယုတ်ကြီးမြင်လိုက်တာဟာတပည့်တော်တော့နှာခေါင်းနဲ့အနံ့ဆိုးကြီးနံလို့ဘလို့မှအားထုတ်လို့မရဘူးကိုတော်တမာတိကိုထူထောင်လို့မရဘူးဟာနောက်တစ်ပါးလည်းဟာကိုတော်တို့ကရုပ်တွေအနံ့တွေမြင်တာတပည့်တော်အတန်နှက်ကြီးကိုကြားရတာကိုတော်ဆိုတော့ကိုတော်တွေတစ်ပါးနဲ့တစ်ပါးဆုံလိုက်တဲ့အခါကျပြန်တော့စောစောကနတ်တွေပြောသလိုပဲဒီမှာကလည်းကြောက်လန့်ရတဲ့အကြောင်းတွေပဲတန်းစီပြောလာတော့ပုထုဇဉ်ကိုတော်တွေဆိုတော့စဉ်းစားတယ်အရှင်ဘုရားတို့တပည့်တော်တို့ဒီဟောဒီတော်တွေကိုလာကြတာတရားအားထုတ်ဖို့လာကြတာဖြစ်ပါတယ်ဆင်းရဲကြောင်းကောင်းမြတ်တယ်မှာတတိပဋ္ဌာန်တရားကိုကြိုးစားလို့အားထုတ်ပင်အားထုတ်ညတော်လဲကြောင်းလန်းတဲ့အတန်ကြောင်းလန်းတဲ့အစဉ်ကြောင်းလန့်ပွဲအသွင်းသားနံလေးနဲ့6လန့်ခံရမယ်ဆိုရင်တပည့်တော်တို့ရဲ့စိတ်အစဉ်သမာဓိဆိုတာဘယ်တော့မှမကိမ့်နိုင်ပါဘူးဒီတော့သမာဓိမတည်တဲ့ယဟန်တစ်ပါးယောဂီတစ်ပါးအတွက်ဉာဏ်ဆိုတာမပွင့်နိုင်တဲ့အတုတုကိုတော့တပည့်တော်တို့ဒီနေရာကြီးဒီတိုင်းနေသွားလို့တော့အချိန်ကုန်လိမ့်မယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကလည်းမိန့်ကြားပူထားတယ်ဟောဒီလောကမှာရှိကြတဲ့ယဟန်တော်မှန်သမျှတို့သည်ပထမဝါဆိုလပြည့်ကျော်တရနေ့မှာဝါမကတ်နိုင်ရင်ဒုတိယဝါအဖြစ်နဲ့ဝါကောင်လပြည့်ကျော်တရနေ့ဝါကတ်လို့ရသေးတယ်လို့မိန့်ထားပါတယ်ဒီတော့ဖရာစကားအတိုင်းတပည့်တော်တို့နောက်ကျောင်းပြန်လှည့်ရင်ဇေတော်ကျောင်းမှာဝါကတ်ရင်အချိန်မီသေးတယ်ကိုတော်တို့တပည့်တော်တို့ပြန်ကြရအောင်နဲ့နတ်တွေခြောက်လှန့်လိုက်တာပြိဿကြီးကိုတော်တွေဘာဖြစ်သွားလဲကြောက်လန့်သွားတယ်ကောင်းတဲ့အလုပ်လုပ်တာလားမကောင်းတဲ့အလုပ်လုပ်တာလားကောင်းတဲ့အလုပ်လုပ်တာဟုတ်လားကောင်းတဲ့အလုပ်ဖြစ်တဲ့ဆင်းရဲခြင်းကြောင့်ကောင်းရတဲ့မဟာတတိပဋ္ဌာန်တရားကိုရှုမှတ်ပွားများပင်ပွားများကြတော်လဲပဲပရိသတ်အဲ့ဒီကောင်းတဲ့အလုပ်ကိုလုပ်ပင်လုံညတော်လဲနတ်တွေကသာဓုခေါ်ရဲ့လားသူတို့ရဲ့စီးစိမ်အိုးအိမ်ထိခိုက်လာပြီသူတို့ရဲ့ဘုံဗိမာန်ပျောက်လာပြီဆိုတော့ဘာပဲပြောပြောနတ်တွေလည်းအကုသို့မယူခြင်းပေမဲ့ပြိဿရဲ့ယူမနေရဘူးလားယူလိုက်ရပြီနတ်တို့ရဲ့နှောက်ယှက်မှုဖျက်ဆီးမှုအန္တရာယ်ပြုမှုတွေကြောင့်ကိုတော်တွေကြောက်လန့်ပြီးတော့ပြန်သွားတော့ရှင်တော်မြတ်ဘုရားကသိလိုက်ပြီဩငါသားတော်တွေပြန်လာကြပြီဟဲ့ချစ်သားတို့မင်းတို့ဒီယဟန်တရားကိုအားထုတ်ရတာအစဉ်ပြေခဲ့ပါရဲ့လားမှန်လားပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့ဆင်းရဲခြင်းကြောင့်ကောင်းမြတ်တဲ့မဟာတတိပဋ္ဌာန်တရားတော်ကိုအရှင်ဘုရားဟောကြားလိုက်တဲ့နိစ္စနစ်အတိုင်းတသွေမတိန်လိုက်နာကျင့်သုံးကြပါတယ်နေရာထိုင်ခင်းလည်းပြည့်စုံပါတယ်ဆွမ်းကွမ်းကလည်းအစဉ်သင့်အစဉ်ပြေပါတယ်ဘလောက်ပင်ပြေပင်ပညာတော်လည်းပဲတပည့်တော်တို့မှာဘုရားတောဆောင်နဲ့တောင်ဆောင်နဲ့မမြင်ရတဲ့ဘုံမစိုးယုတ်ကစိုးတွေကအတန်မျိုးမျိုးအသွင်မျိုးမျိုးအနံမျိုးမျိုးနဲ့6လန့်လွတ်တဲ့အတွက်ကြောင့်တပည့်တော်တို့ကိုစီထိတ်လန့်တဲ့အချိန်တွေနဲ့သာကုန်လာတဲ့အခါသမာဓိတွေပြည့်လို့ဝါကျွတ်ဘာတရားမှမတွေ့နိုင်လို့ပြန်လာခဲ့ကြပါတယ်ဝါကျွတ်တဲ့အထိနေရင်တပည့်တော်တို့ရဲ့တန်ဖိုးရှိတဲ့အချိန်တွေကုန်မှာစိုးလို့ဘုရားတဲ့တပည့်တော်တို့ပြန်လာပါတယ်ကဲပရိသတ်ကြီးနတ်တွေကနှောက်ယှက်ခြင်းသည်တရားဓမ္မအားထုတ်တာကိုမကြိုက်လို့နှောက်ယှက်တာလားသူတို့ရဲ့ဘုံမိမ့်မှန်ပြောင်းလို့နှောက်ယှက်တာလားဘုံမိမ့်မှန်ပြောင်းလို့နှောက်ယှက်တာဟုတ်လားဒီတော့ရှင်တော်မြတ်ဘုရားကရွှေဉာဏ်တော်စက္ကုမြောထောက်စုကြည်လိုက်တော့ဩငါဘုရားရဲ့သားတော်ယံတော်900လည်းပဲဟောဒီတော်ကိုမိပြီးတော့မှကိလေသာငြိမ့်တဲ့ယဟန္တာဖြစ်ကြလိမ့်မယ်ဒီယဟန်တော်ရဲ့ပြန်ပြီးတော့အကြောင်းကိုရှာလိုက်တော့လေပြိဿကြီးဒီကိုယ်တော်အလုံးကဒီတော်ကိုတရားအထုတ်မှာပဲကိလေသာကင်းတဲ့ယဟန္တာဖြစ်မှာဆိုတော့မြတ်စွာဘုရားကောက်ကြောင်းရှာလိုက်တော့ဩချစ်သားတို့မင်းတို့ကအကောင်းဆုံးတတိနဲ့ပညာကိုအဖော်ပြုဝိပဿနာတရားအားထုတ်နေပြီမဲ့တကယ်တန်ဖိုးကြီးတဲ့ခန္တီနဲ့မေတ္တာတရားမှမပွားကြပဲတဲ့မင်းတို့ရဲ့မေတ္တာဆွမ်းအားမရတဲ့နတ်တွေတောဆောင်နဲ့တောင်ဆောင်နဲ့ရုပ်ကစိုးတွေကမင်းတို့ကိုပြန်ပြီးတော့နှောက်ယှက်တာတကယ်လို့သာမင်းတို့ဟာအဲ့ဒီတတိနဲ့ပညာရဲ့ပေါ်မှာခန္တီနဲ့မေတ္တာစွတ်ပြီးတော့
အဲ့ဒီ၄ချက်ညီညီနဲ့သာတော်ထဲမှာတရားအားထုတ်ရင်သင်္ချစ်သားတို့တရားသူတရားမြတ်ရနိုင်တယ်လို့ရှင်တော်မြတ်ဘုရားကမိန့်ပါတယ်ဟုတ်လားဒါကြောင့်ဦးဇင်းတို့ဒီသုတ်တန်တွေထဲမှာမဏိဗဒ္ဓဆိုတဲ့သုတ်တန်ထဲမှာမဏိဗဒ္ဓနတ်ဘလူကြီးကမြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားလူသားတယောက်အတွက်တတိနဲ့ပြည့်စုံတယ်ဆိုရင်အန္တရာယ်ကင်းလွတ်ပါပြီပြိဿကြီးဘာနဲ့ပြည့်စုံရင်အန္တရာယ်ကင်းလွတ်ကဲမှန်မလားဟောဒီလေဒီသံသာသနာရိပ်သာထဲမှာအခုရောက်နေတဲ့ဒကာကြီးတွေဒကမာကြီးတွေယောဂီတွေလည်းပါတယ်မဂိတဂီတွေလည်းပါတယ်နောင်ကြမဂီမာတွေလည်းပါတယ်ကဲပြိဿကြီးအဲ့ဒီယောဂီတွေအားလုံးတတိတလုံးမဲ့အပိုင်သုံးပြီးတော့တတိနဲ့ပညာအားကိုဝရိယအားကိုပြီးတော့တရားအားထုတ်မယ်ဆိုရင်အဲ့ဒါလောက်နဲ့ပြည့်စုံမှာမလားမပြည့်စုံဘူးဒီတော့မြတ်စွာဘုရားမိန့်တဲ့စကားလေးဟဲ့နတ်ဘလူတဲ့ဟောဒီလောကကြီးထဲမှာရှိနေတဲ့ပုဂ္ဂိုလ်တွေတတိနဲ့ပြည့်စုံတယ်ဆိုရင်ဘေးကင်းတာတော့မှန်တယ်ရန်ကင်းတာတော့မှန်တယ်တတ်မဲ့ဘေးတွေကကင်းတယ်သက်ရှိဘေးရန်တွေကြတော့မကင်းနိုင်သေးပါဘူးတတိကောင်းနေတဲ့ယောဂီသူတော်ကောင်းအတွက်တတ်မဲ့ကြုံလာမဲ့အန္တရာယ်တွေဟာအများကြီးမလွတ်ကင်းနိုင်ဘူးလားကင်းနိုင်တယ်ပြိဿတတိလေးနဲ့မှတ်တတိလေးနဲ့သွားတတိလေးနဲ့စားတတိလေးနဲ့နေတတိလေးနဲ့ထိုင်တာနဲ့ပြိဿကြီးရှေ့မှာကြုံလာမဲ့အန္တရာယ်တွေဟာကြိုတင်ပြီးတော့ကိုယ့်အတိကတတိရှိနေတော့မသိဘူးလားဒီတော့ရှောင်သွားနိုင်တော့တတ်မဲ့ရဲ့အန္တရာယ်တော့ကာကွယ်နိုင်တယ်တဲ့သက်ရှိရဲ့အန္တရာယ်ကြတော့အဲ့ဒီတတိနဲ့ပညာဝရိယရဲ့အပေါ်မှာခန္တီနဲ့မေတ္တာပေါင်းဆက်လိုက်မှပို့ပြီးတော့ပြည့်စုံပါတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကချစ်သားတို့သင်္ချစ်သားတို့သည်အမြတ်ဆုံးသောဝိပဿနာတရားကိုရှုမှတ်ပွားများပင်ပွားများကြတော်လေသင်တို့ရဲ့နှလုံးသားထဲမှာအဲ့ဒီတောဆောင်တဲ့တောင်ဆောင်တဲ့ရဲ့အပေါ်မှာမေတ္တာတရားတွေကင်းနေတဲ့အတွက်ကြောင့်မေတ္တာတွေမပွားတဲ့အတွက်ကြောင့်နတ်ပေါင်းမြတ်မာပေါင်းကလည်းပဲမေတ္တာကိုချစ်ကြတာပါပဲဘုံမစိုးယောဂစိုးအာဃာတစိုးအပေါင်းကလည်းမေတ္တာကိုတန်ဖိုးထားကြတာပါပဲအယုံဆုံးမြေပုံဘလူတော်မှပဲမေတ္တာတရားကိုတန်ဖိုးထားတာပါပဲဒီတော့သင်တို့ရဲ့အေးမြဖြူစင်တဲ့မေတ္တာရေအေးမပေးတဲ့အခါမှာသူတို့ရဲ့သားတွေသမီးတွေနဲ့အိုးတွေအိမ်တွေနေရာတိုင်ခင်းတွေပြက်နေတဲ့ပြောင်းနေတဲ့အဲ့ဒီဘုံမစိုးယောဂစိုးအာဃာတစိုးစတဲ့နတ်တွေကသင်တို့ကိုပြန်ပြီးတော့နှောက်ယှက်ကြတာတဲ့အလိုမပြည့်ခြင်းကြောင့်ဖြစ်လာတဲ့ဒေါသနတ်တွေမှာရောမရှိဘူးလားရှိတယ်ဟုတ်လားမိမိတို့ရဲ့ဗိမာန်တွေကနေဆင်းသက်ပေးရတဲ့အတွက်ကြောင့်သားတွေသမီးတွေနဲ့စားရတာသွားရတာနေရတာအဆင်မပြေတာတွေများလာတော့အလိုမပြေတာတွေများလာတော့ဒေါသတွေပေါ်လာပြီးဒေါသတွေပေါ်လာတော့အတန်အနတ်အသွင်အပြင်းမျိုးစုံနဲ့ယဟန်တော်တွေကိုခြောက်လွတ်လိုက်ပြီးဒီတော့ယဟန်တွေရောနတ်တို့ရဲ့ဒေါသနဲ့မပြေရဘူးလားပြေးရပြီဒါကိုမြတ်စွာဘုရားသိတော်မှာခဲသင်္ချစ်သားတို့ရဲ့နှလုံးသားထဲမှာအေးမြဖြူစင်တဲ့မေတ္တာတရားသာထည့်သွားစမ်းကွာဟောဒီမေတ္တာတရားကိုငါဘုရားမင်းတို့ကိုသင်ပေးမယ်ဆိုပြီးတော့မှယဟန်900ရဲ့မေတ္တာမပွားများပဲတရားအထုတ်ခြင်းကိုအကြောင်းပြုပြီးတော့မှမေတ္တာသုတ်တံဒေသနာသည်ဖြစ်ပေါ်လာတာဟုတ်လားဒါကြောင့်ရှင်တော်မြတ်ဘုရားကယဟန်တော်900ကိုမေတ္တာဒေသနာနဲ့ပတ်သက်ပြီးတော့ဟောကြားတဲ့အချိန်မေတ္တာဒေသနာရဲ့စွာတွေကိုဟောကြားတဲ့အချိန်တဏီသုံးငါဩတရားဖြင့်ချက်ကားထမင်းကျွေးလူချင်းတဲ့မယွင်းစင်နိုးတညစ်စာကျင့်သုံးခါများမေတ္တာပွားများကြိုးကြည့်မှသည်ဖရာမြတ်စွာမိန်ခွန်းဒီတဲ့အဲ့ဒီမေတ္တာရဲ့ဂုဏ်ကျေးဇူးတွေကိုရှင်တော်မြတ်ဘုရားရှေ့ပိုင်းမှာအဲ့ဒီတရားဟောပါတယ်အဲ့ဒီတရားကိုဟောကြားပြီးတဲ့အချိန်ကြမှာမေတ္တာကမ္မထံစီးဖြန်းမဲ့ပုဂ္ဂိုလ်တွေမေတ္တာဘာဝနာပွားများမဲ့ပုဂ္ဂိုလ်တွေဆင်းရဲခြင်းကြောင့်ကောင်းမြတ်တဲ့ဝိပဿနာဘာဝနာတရားပွားများမဲ့ပုဂ္ဂိုလ်တွေလိုက်နာကျင့်သုံးရမဲ့ဘာဝနာရှိသွားကျင့်စဉ်များကိုရှင်တော်မြတ်ဘုရားဒီနေရာမှာဟောကြားပါတယ်ဟုတ်လားဒီတော့မေတ္တာသုတ်ကိုပဲဦးဇင်းတို့ဒီနေရာမှာပြန်ပြီးတော့တွဲခေါ်သွားမှာပါဒကမာကြီးတွေကလည်းအိမ်ပေါ်မှာအချင်းချင်းဆိုတယ်ဆိုတော့ဆိုနေတဲ့အဓိပ္ပာယ်မသိဘူးဆိုရင်အဲ့ဒီမေတ္တာကြီးကအတုံးလိုက်ကြီးဖြစ်မနေဘူးလားအတုံးလိုက်နဲ့မရဘူးရေဖြော်မှရမှာဟုတ်လားကရဏီယမထကုသလေန
Yanda Tanda Badan Abit the Mesa Tanda Ini Chandare Badan Niban Chandago Abit the Mesa Manya Punya Bien To 20 Yen Viaradoga Mina Chanyanda Nilure Bogo di Tidibe Sidi Hola Take Imu Asibjede Niban Chandago Hola Manya Punyane 220 Dibido Yin Jan Jan Nijene Bogori Ha Kraniya Atan Kutala Ada Josiwago Kutala Lima Chuan Jene Durogandi Kraniya Puya Me Longan Gazarego Pugo Puya Bame Diva Josiwa Chanda Bawa Damano Josiwa Chanda Hori Chanda Rego Lojinjade Inyemu Aze Niban Chanda Go Yamau Pubido Ninyade Soyene Nabaya Meja like the Awana Sidwa Jensen Yalo Kore Hori Jensen then Chitaro Jengo Chia Bame Preda Baloya Mane Jengo Chiame Pawana Sidwa Jensen Yasora Preda Sozoga Uzeno Middaye Koyi Hobby Aku Midda Mapomi Tamada Bawana Piede Midda Bawana Mapwamiami Aku Ladies and Dadana Yedarema Singing Young Comyan Wibadana Bawana Lo Kore Wibadana Dea Amatomi She Apuma Yogi Duro Gaundi Alo the Preda Palo Yamane Midda Boyami Hola Midda Boya Yame Duro Gaundi Wibadana Dea Atoja Meduro Gaundi Karaniya Mada Godalina Yanda Tana Bada Abita Mesa Ada Godalina Ajuzi Wagao Nigo Chuan Jen Jen Tinyen Tinyen Tare Durogao Mayen Tanda Ini Muasibye de Bada Niban Chandago Abita Mesa Manyan Bunyani Tiadu Tiamyadine Tupalo Minyan Yare Tijen Yare Soyen Karaniya Nabaya Horo Me Agu Bawana Sidwa Jensen Miago Jengo Chia Bame Loko Loya Bame Hala Didiarigo Malopene Pizo Mamala Pizo Mu Daya Uzeno Dilizan Dana Yeda Male Dinizene Babe Uzeno Yeda Male Dinizene Babe Tia Amatomi Shriuzwa Yogi Digo Balo Kaine Sadura Rakha Bhavana de Kuzang Bhavana Liba Mabwamya Gaimula Kuno Bwamya Middata Shubwa Aduba Tirijendaya Nizimbwa Liba Arakha Sora Bane Ubama Bilai Soin Breda Ko Ishima Amyadano Saitare Pamen Lady Dibin Lady Go Duriga Maku on Maso on Hola General Dizani Masa on Balau Hayane Chanka Dayani Hola Amiazon Bawana Dia Bwamya Me Nunya they waited in Luna Baishim Hori Yogi Durozini Chanya Dada Ne Diadama Adonai Moya Chanya Dada Ne Bawana Dia Tamada Bawana Diari Bwamya Nai Moya Ne Yogi Durozin Yodia Nandiago Preda Ye Chansio Kade Anine Limyu Beauty Atema Mitta Bawana Le Parababe Hala Era Agubyo Me Achedi Ha Yogi Adwa Bawana Sidwa Jensen Yaswene Amame Yogi Adwa Kayan like the Rai Sanga Tat Soyo Mamamula Mane Daya Number D Kraniya Mata Kudalina Yanda Tanda Badan Abit the Mesa Talaido Nauga Barele Dago Uzo Duzo Sada Mudu Anadi Mani Masula Sore Ke Takore Bridai Number D Twalavi Barele Tago Sura Bale Tago Oh Juga Anarida Turu Atibidari Ngahua Mamena Bubogauna Tago Sura Bridai Barele Tago Sura Toga Bo You know also know that Sago and Uzan Ugone Koda Hola I was Sagomo Tago Hola Pagole Tago Yama Piano Hajuda Hadwavi Jokubasa Woman
သက်ကောလုံးလစွမ်းရည်ရှိရမယ်တဲ့ဟုတ်လားသက်ကောလုံးလပြောစီစွမ်းရည်တတ္တိလည်းအဋ္ဌိရှိရ၏ဝိပဿနာဘာဝနာအားထုတ်မဲ့ပုဂ္ဂိုလ်သမထဘာဝနာအားထုတ်မဲ့ပုဂ္ဂိုလ်ရဲ့နံပါတ်1ပြည့်စုံရမယ်ကျင့်ထားရမယ်အကျင့်ကသက်ကောလုံးလစွမ်းရည်နဲ့ပြည့်စုံရမယ်တဲ့ပြိဿကြီးဘာနဲ့ပြည့်စုံရမလဲဒုပရိသမေတ္တာတို့ရွတ်တော့လေသဘောပေါက်သွားတာပေါ့ဓမ္မမဟုတ်ရင်လည်းပဲဟောဒီတရားကိုနာပြီးရင်ဒုပရိသတရားအမထုတ်မီမေတ္တာမပို့မီဘာလို့ရမယ်ဆိုတာသိသွားတာပေါ့သက်ကောစွမ်းရည်နဲ့ပြည့်စုံရမယ်သက်ကောဆိုတာစွမ်းရည်နဲ့ပြည့်စုံရမယ်ဆိုဒုပရိသဘာစွမ်းရည်တွေလဲလုံးလစွမ်းရည်မလိုအပ်ဘူးလားအဲ့တော့သက်ကောကိုဒီနေရာမှာအထက်ကရာဆရာကဘယ်လိုဖွင့်လိုက်လဲဆိုရင်ပြိဿကြီးနံပါတ်1ယုံကြည်မှုဆိုတဲ့တရားတရားစွမ်းရည်ရှိဖို့လိုပါတယ်မေတ္တာဘာဝနာပွားများမဲ့သူတော်စင်မေတ္တာတရားရဲ့အပေါ်မှာယုံကြည်တဲ့စွမ်းအားရှိဖို့လိုပါတယ်ဝိပဿနာဘာဝနာတရားပွားများမဲ့ယောဂီသူတော်စင်မိမိကြိုးစားအထုံနေတဲ့တရားရဲ့အပေါ်မှာတကယ်ဆင်းရဲငြိမ်းချမ်းကောင်းမြတ်တဲ့တရားနိဗ္ဗာန်ရောက်ကြောင်းတရားဆိုတဲ့ယုံကြည်မှုတရားရှိဖို့လိုပါမယ်နံပါတ်1စွမ်းရည်ဆိုတာယုံကြည်မှုစွမ်းရည်သည်နံပါတ်1ပါပဲပြိဿကြီးဘာစွမ်းရည်ရှိရမလဲယုံကြည်မှုစွမ်းရည်မရှိတဲ့ပုဂ္ဂိုလ်မေတ္တာပွားလို့ရပါမလားဥပမာဦးဇင်းကဟောသွားပြီဘယ်နဲ့တော့တနေ့3ကအိုးကြီးတရားနဲ့ထမင်းချက်လှူတဲ့လူကိုဟိုးနိုလေးတစ်ညက်စာ3ကပွားတဲ့လူကตาတဲ့တော့ဖြစ်နိုင်ပါဘူးတော့ဆိုရင်ကဲမေတ္တာပွားလို့ရပါမလားမယုံကြည်ရင်ဘာမှမလုပ်နဲ့ဘာမှဖြစ်မလားဟုတ်လားဒီတော့မိမိပို့တော်မယ်ဆိုရင်မေတ္တာရဲ့စွမ်းအားကိုသက်ကောယုံကြည်တဲ့တရားတရားရှိကိုရှိရမယ်မိမိတရားအားထုတ်တော်မယ်ဆိုရင်မိမိအားထုတ်နေတဲ့ဟောဒီတတိပဋ္ဌာန်တရား၄ပါးငါရဲ့ဒီဘဝမှာကြုံရမယ်တောကငြင်းချောင်းဒုက္ခငြင်းချောင်းလည်းဖြစ်တယ်လို့ဘဝတန်တရာမှာလည်းပဲနိဗ္ဗာန်ရောက်ကြောင်းတန်တရာလွတ်မြောက်ကြောင်းအစစ်ဖြစ်တယ်လို့ယုံကြည်တဲ့တရားတရားမရှိရင်အဲ့ဒီပုဂ္ဂိုလ်ဘာဝနာရှေ့သွားကျင့်စဉ်ပျက်စီးသွားတဲ့အတွက်ကြောင့်ဘယ်တော့မှတရားမတွေ့နိုင်ဘူးတွေ့ပါမလားစဉ်းစားကြည့်ပေါ့ဒီတရားကိုမှမယုံကြည်ဘူးဆိုရင်ဒီတရားအားထုတ်တာအဆင်ပြေပါမလားဒီမေတ္တာစွမ်းအားကိုမှမယုံကြည်ဘူးဒီမေတ္တာမှမပို့ဘူးဆိုရင်မေတ္တာကပြန်လဲပေးလာမယ်အကျိုးချမ်းသာတွေရနိုင်မှာမလားမရနိုင်ဘူးဒါကြောင့်နံပါတ်1သက်ကောရဲ့အောက်ကထွက်လာတဲ့စွမ်းရည်သည်နံပါတ်1တရားတရားစွမ်းရည်ရှိရမယ်တရားတရားတော့ရှိတယ်တဲ့တချို့ပြိဿကြီးအခုတို့ပြိဿကိုမေးကြည့်တရားတရားရှိလားမရှိဘူးလားခုမေတ္တာကိုယုံလားမယုံဘူးလားတရားတော်ကိုယုံလားမယုံဘူးလားယုံတော့ယုံကြည်တယ်နံပါတ်2ကျမ်းမာရေးစွမ်းရည်မရှိရင်လည်းပဲတရားအားထုတ်လို့မရဘူးရပါမလားယုံတော့မယုံကြည်ဘူးလားယုံကြည်မှုစွမ်းရည်လေးတစ်ခုတည်းနဲ့လေတရားဓမ္မအားထုတ်လို့မရပါဘူးနံပါတ်2တဲ့ကျမ်းမာရေးစွမ်းရည်ကလည်းကောင်းဖို့လိုပါတယ်ကျမ်းမာရေးစွမ်းရည်မကောင်းတဲ့ယောဂီရိတ်တာကိုရောက်လာပြီဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်အိမ်မှာနေရတာကတော်သေးတယ်ရိတ်တာရောက်လာတော့သူများမင်းငေါ့ခံရတတ်ပါတယ်မခံရဘူးလားမလီတော့အထုတာမှ2ရက်ရှိတယ်ဘုန်းကြီးသွားပြီးအလုတ်ရှုပ်တာစီကံသွားမယ်ပြောလိုက်သူတိုင်းရင်နဲ့ပြောလိုက်နေဟောအဲ့ဒီတုတ်ကိုဟုတ်လားကျမ်းမာရေးမကောင်းဘူးဆိုရင်သူများအပြောရောမခံရဘူးလားကိုယ်တိုင်ရောတရားအထုတ်ရတာစိတ်ချမ်းသာရဲ့လားမချမ်းသာနိုင်ဘူးဒါကြောင့်ဝိပဿနာတရားအထုတ်ရင်လည်းကျမ်းမာဖို့လိုပါတယ်မေတ္တာဘာဝနာပွားများဖို့ဆိုရင်လည်းကျမ်းမာဖို့လိုပါတယ်မေတ္တာပွားများကြတော့စိတ်ထဲရလဲပွားများတယ်လို့တချို့နှုတ်ကနေပြီးတော့မပွားဘူးလားအရှိယနာရှိတော့အဲ့ဒါဘာလို့ထားလဲမေတ္တာပွားတာပေါ့ဟုတ်လားအဲ့ဒါကိုပြိဿအရှိယနာရှိတော့အနန္တစัจ java လာအနန္တတတ္တဝါတို့ဟုတ်လားဘေးရန်ခသိငြိမ်းရပါစေမဆိုဘူးလားဆိုနေတဲ့တခါတည်းအဟိုဆိုရှေ့ကဆိုတဲ့လူတွေကဆိုပြီးကုန်တော့ကျမဒေါသခသိငြိမ်းကြပါစေပြန်လို့ရမယ်ကဲအစဉ်ပြေပါဦးမလားမပြေဘူးဒီတော့မေတ္တာဘာဝနာပဲပွားဝိပဿနာဘာဝနာပဲပွားနံပါတ်2သက်ကောစွမ်းရည်နဲ့ပြည့်စုံရမယ်လုံးလစွမ်းရည်ပြည့်စုံရမယ်ဆိုတဲ့ထဲမှာတရားတရားရဲ့နောက်မှာနံပါတ်2ဘာလို့သွားလဲကျမ်းမာရေးတရားတရားလည်းကောင်းပါတယ်ကျမ်းမာရေးလည်းကောင်းပါတယ်
တရားတရားလဲကောင်းလို့ဟောဒီရိတ်သားကိုရောက်အောင်လာတယ်ကျမ်းမာရေးလဲကောင်းလို့ရိတ်သားမှာထိုင်ပြီးတော့ပွားနေတယ်တဲ့တကယ်လုပ်ငန်းခွင်နဲ့ရောက်နေတာတောင်မှဘုန်းကြီးကိုကပ်ပြီးတော့ဒစ်စကောင့်ချခိုင်းတဲ့ယောဂီလည်းရှိတတ်ပါတယ်ဘုံဘုံရဲ့တပည့်တော်ကသွေးတက်လို့ပါဒီတစ်ချိန်လေးတော့နားပြစီနော်ဟုတ်လားလက်ညှိုးလေးတစ်ချောင်းဒီတစ်ချိန်ထဲမှာဘုံဘုံနော်ဒီတစ်ချိန်ထဲမှာဆိုတော့ကဲဘုန်းကြီးဆိုတော့လေအလောက်အပူကတ်လာမှတော့ဘာပြန်ပြောလို့ရမလဲဟာမထုံနိုင်ရင်ပြန်ဆိုတော့နောက်လာပါအောင်မလားအမလီကြီးကျလိုက်တာမလာဘူးလက်ဒီစံမလာရတော့ဘာဖြစ်လဲရွှေမင်းဝန်သွားမယ်ဟုတ်လားအမလီတခါမှချောလိုက်ရမကြဘူးသူတို့ကတမ်းပြီးနှခမ်းမောင်းတင်ထွက်သွားတာပဲဟုတ်လားအဲ့တော့ပရိသတ်ကြီးဝရိယတရားမပါရင်ရောမေတ္တာဘာဝနာပဲဖြစ်ဖြစ်သမထဝိပဿနာနှစ်ခုလုံးဟာရနိုင်